เนี่ยนะยรณทกปี้ว่าดาสร้อปาลีผัดตาโอญิกาทาပြီးတော့ပြောတာပြည့်တဲ့အတွက်ကြောင့်မို့လို့ဒီยรณทกကိုဟိုဒီအစာအစုံဒီပါဠိတစ်ခေါက်ပြန်ပြီးတော့ဖတ်ပြမယ်ပေါ့เนาะဒီကပါဠိဖတ်ဖတ်တအောင်လို့သင်တာဖြစ်တဲ့အတွက်ကြောင့်မို့လို့ အဲ့တော့ဥစဉ်ပါဠိတခေါအသာဆုံးဖပြမယ်ပဏိဒါနာတောပဋ္ဌာယတထာဂတတသဒ္ဒပါရမီယောယန္တာဥပပါရမီယောသဒ္ဒပရမထပါရမီယောတိသမဋိန္တပါရမီယောပင်စမဟာပရိစ္ဆာလေလောကထသရိယံမြာတ္ထသရိယံဗုဒ္ဓထသရိယံတိ တိသောစရိရာရောပြစီမာပဝဲခပဟောကတစျာတိ်အပီးနှက်ခမနပနာစရရဖေါထည်ပလခဲမာရာဝီစရသပင်ယိုုတင်ရာနက်ပတိေတကမစကပါဝတနနဝလောကုတတမေတည်။သေပြီးမေ့ကုတ်တာကုူနှ့်အစတဝ။ ဝေဒာလိယတိတုပါဂရန္တရေတုဣယာမရတိန်ပရိဒ္ဒံကရွန်တောအာယတမအာနန္ဒထေရဝုယကာရုညစိတ်ံဥပထပိတဝါကောဏိဒတကဟတိတုသကဝါလိတုဒေဝတာယတနံပတေကဟန္တိယင်စဝေဒာလိယပုရိ ရောဃမနုဿဒုဗိခ္ခံသံ부တံတိဝိဒံဘယံခေပမန္တရာတပေတိပရိတံတံဗနာမဟေယានိတဘုတာနိတမခတာနိဘုံမာနိဝါယានိဝအန္တလိတ်ခေတပေဝဘုတာ ਤੁ မနာဘဝန္တုအထောပိတသစ္စ ਤੁ ဏန္တုဘာတိတံ တတ္တမ ாஹ ိဘုဒ္ဓနိသမိထတဗေမေတ္တကရောထမာနုတိယပဇာယဓိဝါစရတ္တောစဟရန္တိယေဗလင်တတ္တမ ாஹ ိနေရခတ္ထအပမတ္တံယံကိဉ္စီဝိတံဣဒဟဝဟူရံဝတကိတုဝါယံရတနပဏိဒံနာနောတမ္မအဋ္ထိတထာဂတိန ဣရန် ्पि ဗုဒ္ဓေရတနာပဏိတံဣတိနသစ္စေနတူတိဟောတုခယံဝိရကံအမတံပဏိတံရာဌိသကသัจာမူနိတမ ாஹ ိတောနတေနဓမေနတမထိဂိဉ္စီဣရန် ्पि ဓမေရတနာပဏိတံဣတိနသစ္စေနတူတိဟောတု ယံဗုဒ္ဓသတ္ထော ಪರಿ ဝနယိသူစိ။တမာဓိမာနန္တရိကิญ္ညမဟု။တမာဓိနာတေနသမောနဝိဇ္ဇတိ။ဣရန်ပေဓမ္မေရတနပဏိတံ။ဧတေနသစ္စေနတူဝှတိဟောတု။ယေပုဂ္ဂလအထတတံပတ္တထာစတ္တာရိဧတာနိယုဂာณีဟွန်တိ။ ဧတကိနေယသူကတတသဝကာဧတិတုဒိနာနိမဟာ ඵ လ ानि ဣရံပိတံ गे ရတနာံပဏိတံဧတေနာသិစေန ਤ ောထိဟောတုယေ ਤਉ ပယုတမနတာတံ ली န नैगामी नो खोरम तातन् ဏမိ ए पटिपट्टं अम्मटं विगश लड्ढा मुढा नैपुढेई बंजमाना ဣရံပိတံ गे ရတနာပဏိတံဧတေနသေသေနသူထီဟောတုချက်ထိန္ဒခီလောပထဝိသိတောတိယာစတုပိဝါတေ हि အာတံပကံပိယောတထုပမံတပုရိတံဝတ္ထာမိယောအရိယသစ္สานိအဝဆပတ္တိဣရံပိတံ गे ရတနာပဏိတံ ဧတေနသစ္ဆေန ਤੂ វတိဟောတုယေအရိယကိတတိဝိခဝယန္တိကံ비ရပိဉ္ဈေနသူထေတိတာနိဂိ ंसापि တွေဟောတိဘူတံပမတ္တာနတေဘဝံအထမမာရိယန္တိဣရံပိတံခေရတနံပဏိတံဧတေနသစ္ဆေန ਤੂ វတိဟောတု အဟာဝတ္တတတနာတမ္ပဒာယတယတုဓမ္မာသဟိတာဘဝန္တီတက္ကာယဒိဋ္ဌိဝီစီကိစီတင်္ဆသေလပတံဝပိရထိကိင်စီသတုဟပယေဟိသဝိပမုတော်စစ္စာပိဌာနာနိအဘဘကတုံဣရံပိတံကေရတနာပဏိတံဣသိကနာတေစေနာတူဝတိဟောတု တိံစာပိသောကမ္မကရောတိပါပကံကာယေနဝါစာဥဒစေတတဝါအဘဘသောတတပရိစ္ဆရာယအဘဘတံဒိဋ္ဌာပရတ္တဟုတ်တံဣရံပိတံခေရတဏပဏိတံဣတေနသစ္စေနတူဝိတိဟောတုဝနပကုံမေယထာဖို့တိတကေ ကိမ္မာနမာတိပထမတမိန်ကိမ္မေတထုပမံဓမ္မဝရအတိတယိနေဗာနခမိန်ပရမံဟိတာယဣရံပိဗုဒ္ဓေရတနံပဏိတံဧတေနသစ္စေနသူဝတိဟောတုဝရဝရညူဝရတော်ဝရဟာရအနုတ္တရဓမ္မဝရအတိတယိဣရံပိဗုဒ္ဓေရတနံပဏိတံ ဧဒေနသေစေန ਤੂ တိဟောတုခ ೀನ ံ पुराणं नवान् न တိတဗောဝိရတ္တ సై တယတိ கே ဘောသမေဧခ ೀನ 비 జా အဝိရုံလိစန္ဒနိဗ္ဗန္တိဒိဒာယထယံ ಪರಿ ပောဣရံပိတံ गे ရတနံပဏိဒံဧဒေနသေစေန ਤੂ တိဟောတု ယာနိတ္တဗုဒ္ဓានိတ္တမခဋာနိဘုံမဏိဝယာနိဝအန္တလိတ်ခေတထာဂတံဒေဝမနုဿပူဇိတံဗုဒ္ဓံနမကမ္မသုဝေတီဟောတုယာနိတ္တဗုဒ္ဓានိတ္တမခဋာနိဘုံမဏိဝယာနိဝအန္တလိတ်ခေတထာဂတံဒေဝမနုဿပူဇိတံဓမ္မံနမကမ္မသုဝေတီဟောတု ယာနိတ္တပုဒါနိတမ္မာကတာနိဘုံမာနိဝါယာနိဝါအန္တလိတ်ခေထာဂတံဒေဝမနုဿပုစီတံတံကံနမတမသုဝုတ်တိဟောတုကရတနာတုတ်တံဣတိတံမဒါပါဠိခပ်ပုံလေးပေါ့ဒါကတော့ဟိုအ නු လုံပေါ့အစင်အတိုင်းရွှေ့သွားတာပေါ့အကြိနောက်ပရိသသမုတ်ပဲလိုမျိုးအ නු လောမပြေလောမအနေနဲ့ အပြန်ရွှေ့ရှင်နေဆိုရင်ဒီဒီပေါ့ပြည်သူတို့ကြောက်မှာတော့ဒီဖះရောက်တဲ့တိုင်းအนุလုံပဲလို့အပြန်ရွှေ့တယ်ပေါ့အဲဒီအထိ45ဒီ55အထိပြီးပါပြီဆိုရင်ဒါအนุလုံပြီးပါပြီပြီးရင်ပရိလုံအနေနဲ့အဲ့ဒီ55အနေစရပြီးတော့55 54 53နောက်ပြီးတော့ဒီဘက်ကအစဉ်တိုင်း6နှစ်61 539အဲ့ဒါနောက်ပြန်ရွှေ့သွားတာပေါ့3830 3639နောက်ပြီးတဲ့အခါမှာ3433 31 31 အဲပြီးတော offs, ့30 29 28အထိပေါ့ဒီဟာဒီကရာဘုရားဟောစတာဒီ28 ठी စတာပေါ့အဲ့တော့ပဋိလုံဆိုရင်ခုနကတော့အစုံးအနေပြီးတော့မှဒီ20နဲ့18အထိအဲ့ဒါပြန်ပြီးတော့ဟိုနောက်ပြန်ပြန်ရွတ်တာပေါ့အဲ့ဒါဆိုရင်ဒီရှိပြန်ရွတ်သွားပြီဆိုရင်အဲ့ဒါပဋိလုံပေါ့အဲအဲ့ဒါဆိုရင်ဒါယထနာတို့ကိုအနုလုံပဋိလုံအဲဒါရွတ်တာပေါ့เนาะအဲ့လိုရွတ်နေဆိုရင်လည်းပဲအဲ့လိုလည်းရွတ်လို့ရတယ်လို့ အဲဒါကြောင့်ရနသုံနဲ့ပတ်သက်ရင်တော့ဒါပါဠိဖတ်ဖတ်ပုံလေးတွေမရှင်းလားရှိရင်လည်းပြန်မေးလို့ရတယ်နော်။အဲဖတ်တော့မြန်လို့တော့နည်းနည်းတော့ဖတ်တတ်သွားပြီးလို့ထင်ပါတယ်။အဲဒါဆိုရင်ဒီနေ့နောက်တသုတ်ထပ်ပြီးတော့ကြွားအောင်ပေါ့နော်။နောက်တသုတ်ထပ်ပြီးတော့ကြွားမယ်ဆိုရင်မေတ္တာသုတ်ကြွားမေတ္တာသုတ်မေတ္တာသုတ်။မေတ္တာသုတ်ဟုတ်ဘူးနော်။မေတ္တာသုတ်မေတ္တာသုတ် မင်တတ်တော့ကတော့ဒီမဒီပါလိခအဲ့တော့မင်တတ်တော့ကိုစပြီးတော့ဖတ်ကြည့်မယ်စပြီးတော့ဖတ်ကြည့်မယ်ဆိုတော့ဒါပထမအုပ်ဆုံးခုနကစအုပ်ချင်းမတို့တော့ခုနစအုပ်တွေကသူများဇာတ်ငါတာအဲ့နေရာမှာဒီမင်တတ်တို့မှာစာရွက်ကမပါဘူးဖြစ်နေပြဲဘယ်လိုမှရှင်းပြအဲ့ဒါကြောင့်မလို့ရှိတဲ့စာအုပ်လေးနဲ့ညှိုက်ထိုင်လိုက်ခဲ့အဲ့တော့မင်တတ်တော့ကိုပထမအုပ်ဆုံးအမုံးကားတာပြောပဲအရင်ဆုံး အကြရောင်းယတယတနုဘာဝတောတပုတ်ပုတ်ဆက်ထားတာပေါ့နော်ယတရဲ့အနုဘာဝရဲ့ဆက်တာ။အဲတော့ယတနုဘာဝတောယခာနေဝဒီမှာဒါဒီစာအုပ်တွေကအောင်ဖျက်ထားမှမဖျက်ဘူး။အဲဒီဟာသူ့ပုံနဲ့သူခွဲထားမှာနေဝနဲ့။နော်နေဝအဲပြီးတဲ့အခါကျတော့မှသူကတဝေလဲထိုး နာတမျိုးဖယိုးငါတတန်ဆိုတော့ဒီပါဠိလေးကိုကြာတော့ဒီဓာရုကိုဒီနောက်မှာตาကြီးနှလုံးဆင်းလာတဲ့အခါကျတော့ရှေ့ตาကြီးအလုံးကိုအသက်လေးတင်ပြီးဓာရုနဲ့တွဲဖက်လိုက်တဲ့အခါမှာထနော်အဲဒါကတဝေတို့ตาရေနတ္တတင်တဝေလက်ထုနတ္တမျိုးဖယိုးငါတတန်ဆိုတော့အပူရင်တန်တို့ဘာလို့အဲ့လိုဖတ်ဖတ်တဲ့ပုံစံမျိုးပဲနော်အဲဒါလိုနေဝဓာတ်တင်တိဘီတနံ အဒိယောစာဟုတ်ဒီမှာဆိုရင်သူကဘိသင်္ဏလို့ရှိတယ်။အဘိသင်္ဏလို့ရှိလဲမှန်တာပဲ။အနမကွယ်ဦး။နော်။အဘိသင်္ဏလို့ရှိတယ်သူစာဟုတ်တိနေ။အဲကြောင့်ဘိသင်္ဏလို့ပဲရှိရှိဘိသင်္ဏလို့ပဲရှိရှိမှန်တယ်ဗော။နော်ကိုရှိတဲ့စာဟုတ်စာဟုတ်မှာရှိတဲ့အတိုင်းရွတ်ဗော။ယတာနှုဘဝတောယက္ခနေဝတ္တသိန္တိပိသင်္ဏ။အဲဒီမှာဒီပါဠိလေးဗော။ဒီပါဠိလေးရတယ်ပဲဒါဟွာရ အားဆရာဆရာတွေဆရာတော်ကြီးတွေရွာတခုနဲ့တခုမလူကြောက်ဒီမှာတော့ဒီရံမိလို့ရှိတယ်ဗောနော်ဒါအုပ်င်းတို့ကိုင်နဲ့စောက်လေးမှာဆိုရင်သူကရံမိလို့မရှိဘူးဘလို့ရှိလဲဆိုရင်ရှင်ညှိလို့ရှိတယ်ဒီလိုလေးရှိတယ်အာဒီလိုလေးရှိတဲ့စောက်ဒီလိုရှိတဲ့စောက်ကပုံများမယ်ထင်တယ်ဒီမှာတော့ရံမိလို့ရှိတယ်ဒါဘလို့ပဲရှိရှိဒါတရားရေးနားလဲတူဆိုရင်တော့သူကနည်းနည်းလေဟိုအငြေတန်းလောက် သင်ဘူးတယ်ဆိုရင်တော့ဒါနားလည်ပါတယ်။သူကဒီရင်ကြီးဆိုရင်သူကဒီလိုလေးရှိတယ်ဆိုရင်ဘယ်လိုဖတ်ရမလဲဆိုရင်ဒီကဟိုညာရဲ့ရှေ့မှာအတ္တရရှိရင်အဲ့ညာကိုငါတတ်တန်ဖတ်ရလို့ရှိမှာပြောခဲ့တယ်။အဲ့တော့ဒီဒီညာလေးညာရဲ့ရှေ့မှာရှာမှာအတ္တရရှိတော့ရှင်ဗို့နော်ရှင်အဲ့ပြီးတဲ့အခါကျတော့မှသူကဟာထိုးနဲ့တွေ့တာတဲ့အဲ့တော့ကျွန်တော်တို့ဒီညာဒီအတ္တတန်ရောမူလအတ္တရောနှစ်တန်ဖတ်ရမယ် အကြမ်းမို့လို့ဒါဆိုရင်မူလအတံထွက်မှာဆိုရင်ညဒီအောက်ကဟာထိုးလေးပါတော့ညအပေါ်လုံးရင်းတင်လေးတင်လိုက်တဲ့အခါမှာယင်ညိဖြစ်သွားတယ်။ညရှင်ညိသူကတော့တရားကြီးရဲ့ယုတ်ပြီးဘုံကတော့ယံဟိလို့ပုတ်ပြပြီးတော့မှအဲသူကအဟိဉန်ဆိုတဲ့တုပ်လေးရှိတယ်။တန်လေးထဲမှာပေါ့နော်။အဟိဉန်တုပ်နဲ့အဲနေခဲကိုညပြူလိုက်ပြီးတော့ညတစ်လုံးတွေးပေါ်ထပ်လာလိုက်တာ။ဟောညပြူလိုက်တာပေါ့နော်ညတွေးပေါ်လာကောင်ညပြူလိုက်တယ် ဒါယနေ့ဆိုလိုတာကတော့ရံမိလို့လည်းရှိမယ်။နော်ဒါဟိုတပည်ကံဆရာတော်ဟီရိုအလိုအောက်တခါဒီပေကြီးတီကာဆရာတော်တို့အလိုဆိုရင်ရံမိလို့ရှိတယ်။နော်ဒါတွန်လေးဆရာတော်ရဲ့အလိုဆိုရင်ရှင်နှိလို့ရှိတယ်။အဲမှတ်ရမှုကတော့ဘယ်လိုပဲရှိရှိမှန်တယ်လို့ပဲမှတ်ထား။နော်ဘယ်လိုပဲရှိရှိတဲ့အတိုင်းသာဖတ်အိုက်နှစ်ခုကကျွန်တော်တို့အခုဒီမှာတော့ရံမိလို့ရှိတဲ့အခါကျတော့ရံမိလို့ပဲဖတ်လိုက်မယ်။နော်ဒါဥရင်လို့စကားထက်မှတော့ရှင်နှိလို့ရှိတယ်။ အဲ့တော့ရံမိဇေဝမှဒါလေးဓာဟိုပေါ့နော်လည်းလေးနားလေးမှချာပါနုရံမိဇေဝနုဟောတော့ရပ်ပလက်တစ်ချောင်းဝင်ဟိုရှိမှခုနတော့ကဒီရံမိမာကျတော့ခုနတော့ကဒီရင်နှီးပေါ့နော်ဒီရင်နှီးပါကြတော့ဒီရှိမှညာလေးရဲ့ရှိမှယအာတရာရှိတဲ့တော့ကြာမို့လို့အဲ့ဒီညာကိုငါတတတန်နဲ့ရှင်ဆိုပြီးတော့ဖတ်ရတယ် ဒီမှာဟိုဒီမှာရှိတဲ့ပါဠိလေးကရှားပလက်တချောင်းဝင်ဒီမှာညာလေးသ်เนาะညာလေးအောက်ကစာခွဲပေါ့နော်ဒီလိုလေးရှိတယ်။အဲ့တော့ဒါဆိုရင်ဒီညာလေးရဲ့ရှေ့မှာဟိုတိမ်ရှိလိုဘာလို့ random လာပြောခဲ့တယ်เนาะညာလေးရဲ့ရှေ့မှာဥတ္တရရှိမယ်ဒါမှမဟုတ်အိတ္တရရှိမယ်ဆိုရင်သေတဲ့အတန်နဲ့ဖရတယ်လို့ပြောခဲ့တယ်။အဲ့ညာလေးရဲ့ရှေ့မှာအတ္တရရှိရင်တော့ငါးသက်အတန်နဲ့ဖရတယ်။အဲ့ညာလေးရဲ့ရှေ့မှာ ဣတရာရှိတယ်ဆိုရင်ဣတရာရှိတဲ့အခါပဲဖြစ်ဖြစ်အကိစီပေါ့เนาะဒါရှင်းပါလေတွေးကြပြပါเออဒါဆိုရင်ဒီညာလေးရဲ့ရှေ့မှာကာတိလုံးရင်ဒီမှာဣတရာရှိတယ်ဒါသူ့ကိုကိင်လို့ခေါ်တယ်တိတိတန်တန်နဲ့ကိင်စီဟိုဒီမှာလည်းပဲဒီရှုမှာဥတရာရှိတယ်ပေါ့နော်ရှုမှာဥတရာရှိတယ်ဒါဆိုရင်ဒီညာလေးရဲ့ရှေ့မှာဥတရာရှိတဲ့အတွကြောင့်မဟုတ်လို့အဲဇပလတချောင်းဝင်ညာလေးだဆိုရင် သေးသေးတင်အတန်းနဲ့ယုံနော်အောက်ကဇာခွဲဆိုရင်ဇာခွဲနတ္တာဇံပဝေရတော်မူရချတော်နော်ဒါဆိုရင်ဒါလေးကိုဖတ်တဲ့အခါမှာယံမိစေဝနုယုံဇံတော်နော်ယံမိစေဝနုယုံဇံတော်ရတ္တိန်ဒီဝအဲသူကဒီမလေးကိုမလေးကိုဖွဲ့ဖတ်ဒီမလေးကသူကမဟုတ်ဆိုတဲ့အနက်ကိုဟောတာအဲကြမဟုတ်လို့သူ့ကို မဟောအတ္တရာပေါ်အတိကတော့အတ္တရာနဲ့နေခေနဲ့ပေါင်းပြီးတော့မဖြစ်တာမဖြစ်သွားတာဒါကြောင့်လေအဲ့ဒီအလေးရမဟုတ်အနက်ကိုဟောတာဖြစ်တဲ့တို့ရသူဟိုမဆိုပြီးတော့တည်တံ့ခက်တ် ratantiva matantido เนาะ ratantiva matantido မဟုတ်ဖတ်ဖတ်เนาะဒါလေးပြန်ဖတ်ပြမယ်ယတ္တံနှုဘဝတောယက္ခာနေဝတ္တသိန္တိပိတနံ ကံမိစေဝနုယုံဇံတော်ရတိန်တိဝမာတန်တိတော်သူကအမုံးကာရာကနှကာရာဆိုတော့ဒီနှကာရာလုံးတစ်ခါတည်းဖတ်လိုက်မယ်အောက်က္ခာရာစပ်ဖတ်မယ်သူခံသူပတိတုတ်တော်စပါပါခေါက်ခွန်းတော်ဒီမှာပြည့်ပြီညာလေးရဲ့ရှေ့မှာကာကြီးလုံးရင်ဒီမှာဣတရာရှိတယ်အဲဒါဆိုရင်ကာကြီးလုံးရင်ညာလေးကနော်ကာကြီးလုံးရင်ညာလေးကအကိမ့် ရပလတချောင်းဝင်ညာလေးသယုံအညာလေးရှိမှဣတရဘဲရှိရှိဥတရဘဲရှိရှိတေးသေးတင်အလံနဲ့ဖားမယ်အဲကြောင့်ပါပံကိဉ္စီနပတတိအေဝံမာတိကုနုပေတံပရိတံတံဗနာမဟေနော်ကံကြောင့်မေတ္တာဖြည့်ကြံမအောင်တမဖျားယတ္တ ानु ဘာဝတောယခာ နေဝတတ္ထိပိတနံရင်ကြီးစေဝ ानु ယုံစံတော်ဓာတ္တိန္ဒီဝမတ္တန္တိတော်ဒုက္ခတုပတိတ ਉ တ္တောစာပပံကိဉ္စီဏပတ္တိဧဝမာတိကုသုပေတံပရိတံတံဗနာမဟိဒီစာဥက္ကဒီမှာတော်တော်များများမှတော့သူကရင်ကြီးလို့ရှိလိုက်ပြီဒီစာဥက္ကဒီကအဲကျွန်တော်စောက်မလေးရင်ကြီးလို့ပဲရှိတာဆိုတော့ အဲဒါလေးကတော့ဘုရားဟောကြားတာမဟုတ်သေးဘူးပေါ့နော်။ဒါလေးကတော့ဒီမေတ္တာတုတ်ရဲ့အချိုးတရားဒီရုပ်ဆိုးတဲ့အောင်ရရှိတဲ့အချိုး။ဒီအပြင်မေတ္တာတုတ်ကိုရွတ်ချင်လာအောင်ဟိုအချိုးတရားတွေကိုအမုံးတင်ပြီးအဲရှေးစရာတော်ကြီးတွေနော်ဆိုထားတာအမုံးကာရမျိုးပေါ့။ဒါလည်းပဲဟိုတတမဲ့အကြောင်းမဲ့နော်စိတ်ထင်တိုင်းလိုက်မှုံးလာတာမျိုးပေါ့။ဒီမေတ္တာတုတ်ရဲ့ဇတ်တော်ဖြစ်ကြောင်းဝုထုတွေအရာကြည်ပြီးတော့မှဒီအမုံးကာရတွေကိုရေးတာပေါ့။အဲတော့အရာလေးကိုလည်းလည်းအနက်ပေးပြီး လေဒီမှာယတ္တအနုဘာဝတ္တော့ကိုပုတ်ဖွဲ့လိုက်မယ်ဆိုရင်ယတ္တရဲ့အနုဘာဝတ္တော့ရယ်အဲလိုလေးဖြစ်သွားလိုက်မယ်ပေါ့အဲ့တော့အရာလေးကိုအနေနဲ့ပြရင်ယတ္တအချင်းမေတ္တာသုတ်ပရိဒေါဤအနုဘာဝတ္တော့တကိုးရှင်စောအနုဘောကြောင့်ယက်ခာအဲယက်ခာနေရာတော်တော်များများမှာတော့ဘလူးဆိုတဲ့အနက်ကိုခေါ်တာပေါ့အဲမဲ့လို့ဒီနေရာမှာဒီယက်ခာသည်နတ်ဆိုတဲ့အနက်ကိုခေါ်တယ် နာဒါကြောင့်ယက်ခာဆိုတာကဘလူအနက်ကိုလဲခေါ်တယ်နတ်တွေနတ်ဆိုတဲ့အနက်ကိုလဲခေါ်တယ်ဒီမှာဒီမှာကြတော့ယက်ခာဘလူတို့ဒီလို့သွားမှာပြနေတော့နတ်ဗောเนาะယက်ခာယတအခြင်းမေတ္တာတို့ပရိဒေါဤအာนุဘာဝတောတကူရှိန်စောအာนุဘောကြောင့်ယက်ခာနတ်အများတို့သည်ဘီတနံကြောင်းမဲ့ဖွယ်အာယုံမျိုးကိုနေဝဓာတ်တင်တိမပြနိုင်ကြဂုံ နေဝဒတ်တဲ့ရင်ဒီမပြနိုင်ကြကုန်ရှင်မေတ္တာတုတ်ပရိတော်ဤတဲ့အာ ణు ပေါ်ကြောင့်နှတ်ဒီနှတ်ဒီဟာတဲ့ဒီရွှတ်တဲ့ပုဂ္ဂိုလ်တွေကိုကြောက်မဲ့ဖွယ်အယုံတွေကိုလုံးဝမပြနိုင်ဘူးတဲ့နှတ်ဒီတော်မှာမပြနိုင်ဘူးဆိုမှတော့ကျန်တဲ့ပလူတို့အောက်ကเนาะဟိုဒီတရတ္ထစီတွေပါတဲ့ဆိုပို့ပြီးတော့တောင်းပြဖို့မလွယ်တော့ဘူးပေါ့တို့တို့ထက်အစွမ်းနည်းတဲ့နှတ်တော်မှာမပြနိုင်ဘူးဆိုမှเนาะဒါလေးကတို့မဆိုးတော့လဲသိရမှာအောက်တာသိတိနီလို့ခေါ်တာပေါ့အောက်ကြောင်သွားမယ် ယံမိနော်ယံမိအခြင်းမေတ္တာတ ਉ ပရိတော၌ယံမိအခြင်းမေတ္တာတ ਉ ပရိတော၌ဟောတော့ခါဒီဘက်ကရတိန်တီဝမတန်တီတော်သူပုတ်ခွဲလိုက်မယ်ဆိုရင်ဒီမလေးဟာအာတရာနဲ့နေကိနဲ့တွေ့တာဆိုတော့ပုတ်ခွဲလိုက်ရင်သူကအာတရာဖြစ်သွားမယ်သူရှိမှရှိတဲ့အခ္ခရာပုံမှာနေကိလေးရောက်လာမယ်အဲဒါဆိုရင်ရတိန်တီဝအတန်တီတော် ယံမေခြင်းမေတ္တာတုံပရိတောနာယရတိန်တိဝံနေညာမပြေအခအခသိန်သူကရတ္တိနဲ့ဒီဝါနဲ့နှစ်ခုပေါင်းတာနော်ဟိုဟာကိုရတ္တိစာဒီဝါစာရတိန်တိဝံဆိုတော့ရတ္တိဆိုတာကညင့်ဒီဝါဆိုတာကနေအဲနှစ်ခုပေါင်းပြီးတော့ရတိန်တိဝံလို့ဖြစ်နေတာပေါ့အဲကြောင့်ရတိန်တိဝံယံမေခြင်းမေတ္တာတုံပရိတောနာရတိန်တိဝံနေညာပတ်လုံးဘွာတစ်နေ့လုံးဝအခအခသိန် ဒီလိုပုံစံမျိုးပေါ့เนาะတန်တိဟိုနေညာပတ်လုံးအတန်တိတော်တန်တိဆိုတာကသူကတန်တိဆိုတာကသူကပြင်းရတာကိုပြောတာเนาะသူကရှေ့ကအလေးပါလိုက်တဲ့အခါကျတော့အခါမဟုတ်ဆိုတဲ့အနှက်ကိုခေါ်တာဖြစ်တဲ့အတွက်ကြောင့်မို့လို့အတန်တိတော်ပြင်းရခြင်းမရှိပဲတန်တိတဆိုရင်ပြင်းရတာပေါ့ရှေ့ကအလေးထည့်လိုက်တဲ့အခါကျတော့ဖြောင်းညံဖြစ်သွားတယ်အတန်တိတော်ပြင်းရခြင်းမရှိပဲ ဒီမြင့်တာတုံပြိတော့နိုင်တဲ့နေောညောကိုပြင်းရခြင်းမရှိဘဲဒီတော့မှတရားစေဝါလေးကိုပုတ်ခွဲလိုက်မယ်နော်စေဝါရဲ့အမှုဉုံစံတော်ရေအမှုဉုံစံတော်ထထလဲလဲစွဲမြဲစွာရွတ်ဖတ်ပွားများသောပုဂ္ဂိုလ်သည်နော်အာရွတ်ဖတ်ပွားများသောပုဂ္ဂိုလ်သည်အာထုတ်သောပုဂ္ဂိုလ်သည်နော်အဲ့ဒါလို့ပွားဖတ်ပွားများသောပုဂ္ဂိုလ်သည်အဲ့ပြီးတော့မှအောက်ခါရဆက်သွားမယ်သူခံချမ်းသာစွာ တုတ်ပတ္တိစအိလဲအိယီနော်အိလဲအိယီတုတ်တော်အိပျော်သည်ရှိတော့ခိန်စတစ်စုံတစ်ခုတော့ပါပန်စအိမတ်ဆိုကိုလည်းပဲနာပတ္တိမမြင်တ်ရာချမ်းသာတာတာလည်းအိယရတယ်အိတဲ့အခါမှာလည်းပဲမကောင်းတဲ့အိမတ်ဆိုတွေကိုလည်းပဲမမြင်တ်ဘူးတဲ့နောက်တစ်ခါအောက်ကအကြောင်းလေးတွဲမယ် အေဝမာတိခုနုပေတံအဲဒုပုတ်ခွဲတဲ့အခါမှာအေဝံအာတိခုနာဥပေတအဲနော်ဒီလိုပေါ့အေဝံဆိုတာအေဝံဆိုတာအီတို့အာတိဆိုတာကအစရှိတို့ခုနာဆိုတာကဂုံတို့နှင့်ဥပေတဆိုတာပြည့်စုံတာပေါ့နော်အဲ့ဒါတွေကိုတစ်ခါတည်းသူကပေါင်းပြီးတော့အနပေးရမှာအေဝမာတိခုနုပေတံအီတို့အစရှိတို့အကျုံအာနိသင်တို့နှင့်ပြည့်စုံသောတံပရိတံ မေတ္တာတ ਉ ပရိတောကုဟေအိုဒုရခေါံတို့မယံငါတို့သည်ဗနာမပိပင်းပြတယွဘတရစေကြပါကုန်စို့အဲဆိုလို့ဒါတော့ဒါလေးကိုနည်းနည်းလေးပတ်လျှောက်လေးအလိုက်ပဲပြောမယ်ဆိုရင်ယတာနုဘာဝတောယခာအရှင်မေတ္တာတ ਉ ပရိတောဤတကူရှိန်သောအ ాను ဘောကြောင့်နတ်အများတို့သည်နေဝဓာတ်တင်တိပိဒနံ เจ้าမွဲခွဲအာယျမျိုးကိုလုံးဝမပြနိုင်ကြပါဘူးတဲ့မပြနိုင်ပဲရှိကြခုံဤတစ်ခါယင်ရန်မြှိစေဝနုယုံဇန်တော်ရတိန်တိဝမတန်တိတော်အရှင်မေတ္တသုံးပြိတ္တော၌တဲ့နေောညညောမပြင်းရှိပဲ ਨੇ အနုယုံဇန်တော်တဲ့အဖန်တလဲလဲနော်ဒီယုတ်ဆိုးပွားများနေတဲ့ပုဂ္ဂိုလ်ဒီတဲ့အဖန်တလဲလဲယုတ်ဆိုးပွားများနေတဲ့ပုဂ္ဂိုလ်တနည်းအားဖြင့် အာထုပ်တဲ့ပုဂ္ဂိုလ်မေတ္တာအရှိခံပြီးတော့နော်တမထာဥပဒနာဘာဝနာပွားများအာထုပ်နေတဲ့ပုဂ္ဂိုလ်ကြီးတုခံသူပတိတုခံသူပတိအဲ့တဲ့အခါမှာလည်းပဲချမ်းချမ်းသာသာအိရတဲ့နံပါတ်1အဲ့တခါတုတ်တော့စပါပံကိဉ္စီနာပတ္တိအိ့ပြောရတဲ့အခါမှာလည်းပဲတဲ့မကောင်းတဲ့အိမ်မက်တွေကိုလုံးဝမြင်မက်တယ်ဆိုတာမရှိပါဘူးတဲ့ဧဝမတေကုနုပေတံအဲ့လို ကမေတ္တာအကျိုးကတော့17မျိုးရှိတာပေါ့နော်ဒီမှာတော့ तू ကဇကလုံးကိုခြုံလိုက်တာနှစ်ခုပဲကြရတာအဲသူခံသူပတိချမ်းချမ်းသာသာအိရတဲ့တုံဒောစာပါပံကိန်းစီနပတတိအဲအိကြောပါတဲ့အခါမှလည်းပဲအိမ်မဲ့စိုးတွေကိုအဲဘယ်တော့မှမမြင်မြင်မှတ်တယ်ဆိုတာမရှိဘူးအေဝါမာဒီကုနုပေတံဤသို့အဆရှိသောအခုဒီမှာခုံနှစ်ခုထုတ်ပြရတာလေဆိုတော့ तू ကမေတ္တာအကျိုး17မျိုးဆိုတော့ အကျန်တဲ့ဂုံလေးတို့တော့ဤတို့အစရှိတော်တို့ကအာရိနအကုန်ထင်လိုက်တာเนาะဤတို့အစရှိတော်ဂုံတို့နှိမ့်ပြေဆောင်တော်ပရိတန်တံဗနာမဟေဒီမေတ္တာတော့ပရိတောကိုငါတို့ယွဘွားတရဆဲကြပါဂုံဆိုဟဲ့ဒါလေးကတော့သူကဒီမေတ္တာတော့ရအချိုးအနေနဲ့အမွန်းအမွန်းလေးကိုအမွန်းရင်းပြတာပေါ့เนาะဒါမေတ္တာတော့ရုပ်မယ်ဆိုရင်အဲဒီလိုအချိုးတရားကြီးရနိုင်တယ် မေတ္တာရဲ့အကျိုးတွေကိုပြတယ်။မေတ္တာပွားတဲ့ပုဂ္ဂိုလ်ကသူကအမှုဉုံဇံတော့ရွဆူနေမယ်ဆိုရင်တော့မှပွားတာကတော့ဒါဘောဒီမေတ္တာတုတ်ကိုအမှုဉုံဇံတော့နော်ဒီရွဆူနေမယ်ဆိုရင်ကိုတော့မှကြာဒီလိုအကျိုးတွေရနိုင်တယ်ပို့ချရတော့လည်းနော်ဒီဟိုဒီတုတ်ကတော့အထိကလက်တွေ့နော်ဒီအထောအမယ်တုတ်လေအထိကတော့လက်တွေ့အထောမှာပေါ့အဲ့မဲ့လို့ အဲယုတ်ညုံနဲ့ဘာမှအကျိုးမရှိဘူးလို့တော့ပြောလို့မရဘူးပေါ့เนาะဒီမှာအနှုတ်ဉုံစံတော့ယုတ်စေဆိုတော့ဒါတော့ဒီလက်တွေအထောက်အောင်းမဲ့ဟာကိုယုတ်နေမယ်ဆိုရင်အကျိုးမရှိဘူးဆိုရင်အဲ့လိုလဲပြောလို့မရဘူး။အဲ့တော့အကျိုးဆိုတာကเนาะဟိုဒီတရားကြောက်အကျိုးရတယ်ဆိုတာကဒီဥမာဒီမေတ္တာတုတ်ပါဠိပေါ့။ဒီမေတ္တာတုတ်ပါဠိကြောင့်အကျိုးတရားတွေဖြစ်ပေါ်လာတာမှို့ ဟိုဆိုလိုတာအကျိုးတရားဆိုတာကအကျိုးဆိုတာကတရားကြောင့်ဖြစ်တာမဟုတ်ဘူးအဲ့ဒီဒီယုတ်ဖတ်တဲ့ပုဂ္ဂိုလ်ရဲ့တန်တန်မှာဖြစ်တဲ့စိတ်စေရနာပေါ့เนาะအဲ့ဒါကြောင်တူအကျိုးတရားဖြစ်လာတာဒီတရားကြောင်ဟိုဘောဒီယုတ်ဖတ်တဲ့ဥမာတိမေတ္တာတုတ်ကိုယုတ်ဖတ်မယ်ဆိုရင်အဲ့ဒီယုတ်ဖတ်တဲ့ပုဂ္ဂိုလ်ရဲ့တန်တန်မှာယုတ်နေတဲ့အချိန်မှာဖြစ်နေတဲ့စိတ်နော်စေရနာတရာအဲ့အရာတွေကြောင့်ဟိုအကျိုးတရားဖြစ်ပေါ်လာတာအဲ့ကြောင့်မလို့ဟိုအတိတ်ပဲမတိပဲနဲ့ရွှေ့လည်းပဲ အကျိုးမရှိဘူးဆိုတာလုံးဝမဟုတ်ဘူးဟမ်အဲဒီဟိုရုပ်တက်ပုဂ္ဂိုလ်ကဒီမေတ္တာတုတ်ကိုချုပ်နေတယ်အဲဒီမဲ့စိတ်ကအဲပါဇက်ကရတကအလွတ်ရလို့ဩဟိုရှောက်អော်တယ်ပေါ့နော်စိတ်ကတော့ဒီတရားအာယုံမှာမရှိပဲနဲ့စိတ်ကအဲဒီပြင်အာယုံနေရောက်နေမှာဆိုရင်တော့အကျိုးကဘလို့ကြီးမများဘူးပေါ့ဘာလို့လဲဆိုတော့သူစိတ်ကကဒီတရားအာယုံမှာမရှိတဲ့အတွက်ကြောင့်မလို့ပေါ့နော်အဲဒါလုံးမဟုတ်ဘူးနော်ဒီတရားအာယုံလေးပုံမှာပဲတရားစိတ်ကလေးငြိမ့်အောင် တော်တခုတည်းပဲငိမ့်အောင်ทားပြီးတော့หยุดมั้ยဆိုရင်အဲ့ဒီအချိန်မှာအဲ့ဒီစိတ်ကလေးတိငိမ့်နေမှာပဲအဲ့ဒီစိတ်တိငိမ့်နေရချင်းတိပြင်အဲ့ဒါကုទူတွေဖြစ်နေတာအဲ့ဒါဒီအကျိုးတွေရနေတာပေါ့ဖြစ်ရှင်းပေါ့အဲ့တော့ဒီခင်ရရဲ့ခင်ရရဲ့တရားဒဏ်ဆိုတာကအချားအတန်တွေနဲ့လုံးဝမတူဘူးပေါ့เนาะတရားဒဏ်နဲ့အချားအတန်တွေကအဲလုံးဝလုံးဝမတူငါတရားဒဏ်ဆိုတာက ေချာနာယုံပင်အပူစင်ွေနော်တော့ခါတော့ဘဂဝတာတံပေါ်နော်စားလေအစုံကောင်းခြင်း၃လုံးနဲ့ပြည့်စုံတဲ့ဘုရားရှင်ရဲ့တရားတော်ဟာေချာနာရှင်လေးနဲ့ပဲနော်အေဂျင့်နဲ့အပူစင်နေပေါ့ခုနိယပြောသလိုပဲပေါ့နော်ဒီဘလုံးပွဲကြီးကြည်နေတဲ့ပုံကိုယ်ကြီးမိပြက်သွားရင်ထားအော်မယ်ဟောက်မယ်ဆဲမယ်စိုးမယ်ဘုရားတရားကိုနိုင်ရတဲ့ပုံကိုယ်ကြီးအဲအဲ့လိုအချိန်တွေရောက်လာလေပဲ အဲ့တော့မဗျားရှင်ရဲ့တရားတော်ပဲငါတို့ဒီလိုလုံးလုံးမသိဘူးဆိုတော့နော်စိတ်စေရနာလေးကြောင့်အာအေးစေးလေးပဲညင်သက်နေကြမှာပဲပေါ့အဲကြောင့်မို့လို့အဲနော်ဒီဈာနာယုံနဲ့ပဲအပူရှင်နဲ့အေဂျန့်နဲ့ဒါဟိုလူတွေအနေနဲ့ပြောတာနော်တိလက်ဆံတွေအနေနဲ့လည်းပဲဒါကတော့သိပြီးသားပေါ့နော်တိလက်ဆံတွေအနေနဲ့လည်းပဲဒီတရားအာယုံလေးကြောင့်ပဲနော်တရားဆံလေးဟိုနော် တရားတန်လေးကိုတရားစံတွေမှာလင်းတို့သားတွေလည်းကြီးပဲကြီးကြီးဟောဖားကလေးတွေပဲကြီးကြီးပေါ့နော်ဒီတရားအာယုံလေးတွေမှာတို့တို့အာယုံပြုပြီးတော့တို့တို့စိတ်တွေအေးချမ်းနေတာအဲ့ဒီအေးချမ်းမှုကတို့တို့အတွက်ကုသိုလ်ဖြစ်နေတာပဲတို့အဲ့ဒီအေးချမ်းမှုလေးနဲ့အဲ့ဒီကုသိုလ်လေးနဲ့သိဝရတဲ့အတော့ကြောင့်မဟုတ်လို့တို့တို့တွေနော်အဲ့ဒီဖားတွေလင်းတို့သားတွေဖြစ်သွားတယ်လေနဗ္ဗီရောက်လာတာပဲနော်အဲ့ဒီအေးချမ်းနေတာလေးကကုသိုလ်ဖြစ်နေတို့အဲ့ဒီအေးချမ်းမှုလေးကဟိုကောင်းတဲ့ နေရာညပြဿနာဘွားမှာလဲပဲအေဂျင့်အောင်လုတ်ွေးနိုင်တယ်လို့နောက်တန်ထရာမှာလဲပဲကောင်းတဲ့နေရာတွေရအောင်သူကပို့ပေးနိုင်တယ်ပေါ့နော်ဒါဒါကြောင့်မို့လို့ဖះတရားတော် ਨੇ စိုက်ရင်အာဘာမှမဟုတ်တာမှန်ကုသိုလ်လေးပါပဲဆိုပြီးတော့အထင်သေးလို့မရဘူးနော်အထင်သေးလို့မရတယ်လို့မလေးမစားလုပ်လို့လည်းမရဘူးယူသိရင်ဖះတရားတော်ဆိုတာဖះ ਨੇ စက်တဲ့အရာမှမဟုတ်ယူသိရင်ယူသေးတယ်တော့ အဲအကျိုးကြီးတယ်လို့မယုံတယ်လည်းမယုံသေးကြတော့သူကအပြစ်ကြီးတာပဲပေါ့နော်အပြစ်ကြီးတယ်အဲយ៉ាងမလို့ဒါလေးကိုဒီအကျိုးအသေးပဲမသေးလည်းပဲရွံ့နေလို့အကျိုးမရှိတော့ဘူးလို့မထင်သေးဘူးနော်တေးသေးသေးအရောင်ဆိုင်ပြီးတော့ရွံ့မယ်ဆိုရင်အဲအများကြီးကုသဆွမ်းအအများကြီးကြီးတယ်နော်ကုသဆိုတာကစိတ်ဖြည့်ရုံကလေးနဲ့ကိုပဲအကျိုးကြီးတယ်တဲ့ဒီလိုခရီးဒီလိုခေါ်ရတာပဲရှိတယ်ပေါ့အန်ထိုင်လိုက်တော့ဒါဆိုရင်ဒါ ေမစ်တာတုပ်ကိုပွားများရခြင်းကြောင့်ရရှိနိုင်တဲ့အကျိုးတွေမေတ္တာရဲ့အကျိုးတွေနတ်တွေရောဘလူတွေရောတရေတစီတွေရောဘယ်ပုပ်ဘူတွေကကြောက်စရာလန့်စရာအ ion တွေကိုအပြနိုင်ဘူးမချောက်လန့်နိုင်ဘူးတဲ့။နော်။ဒါဆိုဒီဒါဆိုဒီမှာတခုသိထားဖို့ကဒါဆိုဒီလိုအမှွန်တရားဒီလိုပြောတယ်ဆိုတာကတတမတ်အကြောင်းတွေပြောတာလား။ဘာဟုတ်အခြေဘာဟုတ်အခြေခံပြီးတော့ပြောတာလေဆိုတာကို เออဒါသိဖို့တို့ဒါဗောနော်အဲ့လိုသိဖို့အတွက်ဒီမေတ္တာတုတ်ဖြစ်ပေါ်လာခြင်းရဲ့အထုပ္ပတ္တိလို့ပဲပြောပြောဒါမှမဟုတ်အကြောင်းတရားလို့ပဲပြောပြောနော်ဒါလေးအဲဇလန်းဟိုးထူလေးကိုအာလုံးကြားဘူးဝိသာဆိုပေမဲ့လို့လည်းပဲဆက်ဆက်မှုရှိပါအောင်လို့နည်းနည်းလေးတော့ပြောပြမှာပါနော်ဒီမြတ်စွာဘုရားဒါမေတ္တာတုတ်ဆိုတာကမြတ်စွာဘုရားတာဝတိဇေတဝန်မှာတည်နေတုံးနေတဲ့အချိန်မှာပေါ့အခုလို့အခုကတော့ဝါကောင်းရောက်ပြီပေါ့ဝါစုံဥမှာရမ်းတော့င아야 အဲ့မှာ reaction ထားနေပြီးတော့သူတို့ ਨੇ တင့်လျော်တဲ့ကမ္ဘာထမ်းတွေပေါ့နော်ကမ္ဘာထမ်းတွေအဲရှူပုံရှူနည်းတွေတောင်းပြီးတော့မှအဲဟိမဝန္တာဟာဟိမဝန္တာတောအုပ်ကြီးနာတောအုပ်လေးတခုမှာပေါ့သူတို့ဝါသွားစိုးကြတယ်ဝါဆိုပြီးတော့မှသူတို့ ਨੇ ပြင့်တော်တဲ့ပြစ်ပင်ရင်းတွေအောက်มาသူတို့တရားအထုံးကြတယ်ပို့အဲအဲ့ထဲမှာတောထဲမှာရှိတဲ့တောဆိုလည်းပဲသူကလည်းသူဆိုင်ရဆိုင်ရအဆောင်လျှော်ပုံပုံတွေရှိတာအမီပုံပုံတွေရှိတယ်အဲ့ထဲမှာရှိတဲ့ညက်တွေပေါ့နော်ညက်တွေက ဟိုဒီရဟန်းတ <c oughs> ော်တော့900ကြွလာတဲ့အခါကျတော့ကိုဋ္ထသီလသမထေပညာဉာဏ်တဲ့ပုဂ္ဂိုလ်တွေလာတဲ့အခါကျတော့အပြုရဟန်းတန်ဃာတွေရဲ့ဟောဒီတကိုးပေါ့သီလသမထေပညာတွေတကိုးတွေကြောင့်တို့တွေကအမြင့်ထက်မှမနေရဘူးအနေရတဲ့အခါကျတော့တို့တို့အဲ့ဒါအောက်စင်းပြီးတော့တို့ရဲ့လက်အသေးစားလေးတွေဆိုတော့တို့မှလည်းပဲလူတွေလိုပဲကလေးလေးတွေလက်ဆွဲပြီးတော့မှဟောကလေးလေးတွေလက်ဆွဲပြီးတော့ဟိုသွားဒီသွားနေအောက်မှာနော်ဟိုလျှောက်သွားနေကြတယ်အပြင်ပေါ် အော်ဒီရမ်းတော်ဒီဒီနေ့ဒီနေ့ဒီနေ့တော့ပြန်ပါပါပဲတော့ကြာအာနောက်နေ့တော့ပြန်ပါပါပဲဒီလိုနဲ့စောင့်ရင်းစောင့်ရင်းနဲ့တပတ်လည်းမပြန်နော်ဇေရက်လည်းမပြန်ဆိုတော့ကြာလာတဲ့အခါစဉ်းစားကြတာအော်ဒါဆိုရင်တော့သူတို့ဒီတဝါရင်းလို့သူတို့ဒီမှာနေမဲ့ပုံရှိတယ်ဒီလိုဆိုရင်တော့ငါတို့ level ခလေးတွေနဲ့နော်ဒီဒီလိုမြေကြီးပုံစံလို့လျှောက်သွားပြီးနေထိုင်ရတာအဆင်မပြေဘူးပေါ့အဆင်မပြေတဲ့အခါကျတော့သူတို့ညံ့ညံ့ပြန်အောင်လို့နော်လုံမဖြစ်မဲ့ဆိုပြီးတော့အဲ့ဒီမှာ အဲ့တောထဲမှာရှိတဲ့နှတ်တွေကအဲ့ရဟန်းတော်တွေကိုခြောက်တာပေါ့။နော်တရေတင်ခြောက်တယ်မဟုတ်ဘူးပေါ့။နှတ်တွေလည်းခြောက်တယ်။ဒါမှမဟုတ်အဲယက်ခာဆိုတာအဲ့အဲဒီခြောက်တဲ့နှတ်တွေကိုပြောတာပေါ့။နော်ခြောက်ကြတာပေါ့။အဲသူတို့ဒီမမြင်မြင်လို့မကောင်းတဲ့အာယုတွေကြာလို့နော်ဟိုမကောင်းတဲ့အနတ်တွေအမျိုးမျိုးခြောက်တာ။ဟုတ်တယ်ခါဆိုတော့ရဟန်းတော်တွေကအဲ့မှာယောဂါတွေဖြစ်ပြီးဟိုတမာတိတွေပြက်ပြီးတော့မှအဲ့ဒါနောက်ဆုံးကျတော့အစီအဉတိုင်မြင်ပြီးတော့အိုင်တီတော့ကတော့ငါတို့နဲ့ ပေးပြီးတော့တရားရဖို့အစဉ်ပြေတဲ့နေမှာမဟုတ်တော့ဘူးအဲဒါဆိုရင်ငါတို့ဒုတိယဟွာဆိုလို့ရကြတယ်အဲတိုင်ပထမဟွာမဒုတိယဟွာမဆိုးခင်မှာငါတို့ဘုရားရှင်တိပြန်မယ်ဆိုပြီးတော့အဲဒါသူတို့ရန်တော်တွေလည်းကြောက်လန့်ပြီးတော့မှအဲဒါဘုရားရှင်တိပြန်ကြတာဘုရားရှင်တိပြန်တော့ဆက်စားဘုရားရေရောက်တဲ့အခါမှာဟာမင်းတို့ငါဝါရင်းဘယ်မှမတော်ဘူးလို့ငါတိတ်ခါဖို့ထုတ်ထားတယ်မှလားဘာဖြစ်လို့ပြန်လာကြတာလဲနော်ငါကဘုရားတိမိမဲ့လို့လည်းပဲ မေးတာပေါ့အဲ့လိုမေးတဲ့အခါကျတော့မှတို့တွေကလည်းပဲတို့တို့ဖြစ်တဲ့အเจ้าကြီးကိုအကုန်လုံးပြန်လျှောက်ပြတယ်။အဲလျှောက်လျှောက်လျှောက်ပြတဲ့အခါကျတော့မြောက်ဆော်ဖုရားဒီရဟန်းကြီးကဒီတောအုပ်ထဲမှာပဲတရားထူးရမယ်ဆိုတာကိုသူကတိတယ်။မတိတဲ့အတွက်ကြောင့်မို့လို့မင်းတို့အဲ့ဒီနေရာကိုပဲပြန်သွားရမယ်။နောက်မင်းတို့ကဒီကိုယ့်ရဲ့အဆောင်ပေါ့မိတ္တာလက်နက်လက်နက်ကမှမရှိရတာအခုမင်းတို့ကအဲ့ဒီလက်နက်နော်ဒီလက်နက်ပေးလိုက်ပြီပေါ့ဒီတောထဲမှာနေဖို့တော့ မင်းတို့တရားရရဖို့ကအဲ့ဒီတော့အလိုရင်အဲ့ဒီတော့အုပ်ကလိုရင်အခြားနေရနေရာမှာမရှိဘူးအဲ့ဒီနေရာမှာနေပြီးမှာပဲမင်းတို့ကိလေသာပုံမှာဒါကြောင့်မို့လို့အဲ့ဒီလိုပုံပေါ်တယ်မင်းတို့မနှောင့်ရှက်နိုင်အောင်ငါညှက်နေပေးလိုက်မယ်ဆိုပြီးတော့အခုဒီမေတ္တာတုတ်ကိုကာရဏီယမထာကုသလိနာအနေစပြီးတော့ဒီစာဝတ်3ပုံနော်ဒီ3ခုနဲ့စပြီးတော့မှာအဲ့ဒီမှာမေတ္တာတုတ်တင်ပြီးလိုက်တာအေးအခုငါတင်ပြီးလိုက်တဲ့ဒီတရားပေါ်ဒီတုတ်ကမင်းတို့ရအခုငါမင်းတို့6လှန်နေတဲ့ နော်ဒီပုံကူလေးလဲပဲသူတို့ရဲ့ဖေးရန်ကလည်းပဲအကာကွယ်ဖြစ်လိုက်နေအပီတော့မင်းတို့တရားအထုတ်တဲ့အခါမှာဒီအခုငါတင်ပေးလိုက်တဲ့ဒီမြစ်တာတုတ်ဟာမင်းတို့ရဲ့ဝိပဿနာရဲ့အခြေခံအနေနဲ့လည်းပဲမင်းတို့အတုံးနော်အခြေခံအနေနဲ့လည်းပဲမင်းတို့အာကိုလို့ရလေအဲကြမလို့အခုငါတင်ပေးမယ့်တုတ်ကိုမင်းတို့နှုတ်တရအောင်ကြက်ကြက်ပြပါပြီဆိုရင်ဟိုတော့အုပ်စပြီးတော့ဝင်ကြတဲ့အခါကနော်မင်းတို့ဒီအခုရလာတဲ့တုတ်ကို now หยုတ်ပြီးတော့ရွတ်ဖတ်ပူဇော်သွားတော့ဗော။ now ရွတ်ဖတ်ပူဇော်သွားဆိုပြီးတော့အဲ့မေတ္တာတို့ကိုသင်ပြလိုက်တာ။အဲ့ဒီအဲ့မေတ္တာတို့ကဗายဒီထဲမှာဟိုမေတ္တာမပွားခင်မှာကျင့်ရမယ့်အချက်တွေမေတ္တာပွားပုံတွေမေတ္တာပွားမယ့်လူတွေနော်မေတ္တာပွားမယ့်ပုဂ္ဂိုလ်တွေရဲ့ဒီစိတ်ကြီးစိတ်ထားတွေနော်။ now မေတ္တာပွားတဲ့ပုဂ္ဂိုလ်ရဲ့ခန္ဓာကိုယ်ဣရိယာပုတ်တွေနော်အကုန်လုံးဒီထဲမှာအကုန်လုံးအကျုံးဝင်နေဗော။အဲ့ဒါဒီတုတ်ကိုသင်ပြလိုက်တာ။အဲ့ဒီတုတ်ကိုသင်ပြတဲ့ နေ့ရက် level အရင်အခုလိုဝါကောင်လာပြင်းနေပေါ့နော်ဝါကောင်လာပြင်းနေတင်ပေးတာရဟန်းတော်တွေလည်းပဲဒီလိုကဝါကောင်လာပြင်းနေမှာပဲအရင်တင်ယူကြက်မှတ်ရတာဖြစ်တဲ့အတွက်ကြောင့်မလို့အဲဒါကြောင့်ဝါကောင်လာပြင်းနေကိုဒါဟိုအခုလိုဒီမြေတားအခါတော်နေ့ဆိုပြီးတော့တက်မှတ်ကြတာပေါ့နော်ဘာသာရေးကောင်းဆောင်ကြီးတွေကအဲနော်ရဟန်းတော်တွေလည်းပဲအဲ့ဒီတုပ်ကိုတင်ယူပြီးတော့တော့တဲ့တော့ကိုပြန်သွားတာပေါ့အဲ့တော့ဟိုဝါရောက်ပြီးဆိုတာနဲ့ဟိုနမြတ်ဆရာကြီးကဒီညွှန်ကြားတဲ့မိန်ကြားတဲ့အတိုင်းပဲ တို့ဒီမေတ္တာတုတ်ကိုတခဲဟောကိုကိုတိုင်းအကျိုးလူလာတဲ့စိတ်နဲ့တော့ရွှေ့ကြတယ်။အကို့ကိုကျမ်းမာပါတိခြမ်းသာပါတိဆိုပြီးတော့ဒီမေတ္တာပွားနေနေဟိုမေတ္တာပို့နေတဲ့ပုဂ္ဂိုလ်ကိုဘယ်မှမကြိုက်ဘူးဆိုတာမရှိဘူး။နောက်ဟာကျမ်းမာပါတိခြမ်းသာပါတိလိုရာဆန္ဒပြည့်ပါတိဆိုပြီးတော့ဒီမေတ္တာပို့နေတာကိုဒီဘယ်ညံမှာပဲဖြစ်ဖြစ်ပေါ့ကဘာမှာပဲဖြစ်ဖြစ်နောက်ဒီဘယ်ဘာသာမှာပဲဖြစ်ဖြစ် ေမေတ္တာတရားကိုမကြိုက်ဘူးဆိုတော့ဘာသာလုံးဝမရှိဘူး။ဘာသာမှာရှိတဲ့ဒီဘာသာတရားတိုင်းကဟိုမေတ္တာတရားကိုအကုန်လုံးတော့ဟိုဘယ်လိုပြောမလို့အမွန်အမြတ်ထားတဲ့ဘာသာကြီးပဲပေါ့။မေတ္တာတရားလက်မခံတဲ့ဘာသာဆိုတာေဘာသာမှမရှိပါဘူး။ဘယ်ကမှမေတ္တာကိုမလိုချင်တဲ့ပုဂ္ဂိုလ်တွေလည်းပဲဘယ်သူမှမရှိဘူး။ကိုယ့်ပေါ်မေတ္တာထာမသိပြီးဆိုရင်တစ်ဖက်လူက ကိုရဲ့ရန်သူပဲဖြစ်နေပါတယ်သူကမေတ္တာထာမန်သူကသိသွားပြီဆိုရင်သူ့ရဲ့အမုန်းတရားတွေကိုရက်တန့်ပြလိုက်တာပဲသူတို့အစိုးမြင်ကြတာဟာတွေကိုလည်းပဲအကုန်လုံးအဆုံးတက်လိုက်တယ်။အဲလုံမှုဆက်ဆံရေးမှာပဲဒီမေတ္တာတရားဒီမေတ္တာတရားကိုအရင်ခံပြီးတော့ကိုယ်ကယုံကြည်မှုเนาะဒီယုံကြည်မှုတွေဘာတွေလဲပဲမေတ္တာနေအရင်ခံတာပဲပေါ့။အဲဒါမေတ္တာကိုအရင်ခံပြီးတော့တိောက်တာပဲပေါ့။ဒါကြောင့်အခုဟိုပြောမှဆိုရင်အခုအချိန်မှ တို့မငြင်းငမ်းမှုတွေပါတယ်ဆိုတာလည်းခုနကပြောကြလိုပဲဘွနော်ဟိုပရိပခတွေပြတနာတွေဆိုတာဒါတစ်ခွန်းတစ်ခါတစ်ဦးနဲ့တဦးဒါမေတ္တာတရားတွေပြည့်ဝင်နေတဲ့အတော့အကြောင်း နာဘလိုပေါလူယောင်တွေပြန့်စင်းပြီးတော့မှအရာတဘက်စီးလေးအခုနောက်လိုဝေယဝေဆတ်ခုတို့တွေလှုပ်ပြီးတော့မှပြိုးပြိုးဆောင်ဆောင်ကြတာအဲကျင်ကြတော့မှယဟန်တော်တွေကလည်းပဲကမာရီတွေရဆိတ်ချမ်းချမ်းသာသာနဲ့နောက်အခုနောက်ပေါ်တဲ့ဘုရားရှင်ရဲ့မြေတုတ်မှာပါတဲ့အတိုင်းငတရားဆွေးတွေတရားအထုတ်တယ်တရားအထုတ်တဲ့အတော့ကြောင့်မို့လို့ဘာလဲချွတ်သွားတော့အဲ့ဒီယဟန်တော်ဦးကမှပဲအဲ့ဒီယဟန်အပါ900လုံးကဟိုဘယ်လိုပြောမလို့လဲယဟန်နာအကုန်လုံးဖြစ်သွားတာပေါ့နော်ယဟန်နာအကုန်လုံးဖြစ်သွားတာပေါ့ အယံတော်တွေကသီလတမာရီပြင်냐အယံမြန်တဲ့ယဟန်တော်တွေပဲ။အဲဒါမှမဟုတ်လို့ဒါပေမဲ့လည်းပဲဒီမေတ္တာတုပ်အရာနော်ဒီဘယ်လိုပြောမလို့ကြည့်မယ်ဆိုရင်ကို့မှာသီလရှိတယ်။သီလရှိတယ်။ငါသီလနဲ့ပြည့်စုံတာပဲဆိုပြီးတော့လည်းပဲကိုကဟိုဘယ်လိုပြောမလို့နေရာတကကိုသီလကိုကြီးပဲအာကိုလို့မရဘူး။အခုဒီယဟန်တော်တွေလည်းပဲသီလရှိတဲ့ပုဂ္ဂိုလ်တွေပဲ။ဒါပေမဲ့လို့ဒီမေတ္တာမှာပါတဲ့အခါကျတော့ဒီနှတ်တွေရဲ့ ဘော၆လန့်မှုကိုခံရတာပဲ။ငါမေတ္တာမပါတဲ့အခါကျတော့ဒီအောင်မြေပြေပြေအလုတ်ပဲလုလို့မေတ္တာမပါဘူးဆိုရင်ဒါအောင်မြင်ဖို့မလွယ်ဘူးဆိုတာပြေလုပဲလုလို့လုတော့မှဆိုရင်အရင်ဆုံးကောင်းတဲ့အလုတ်လည်းပဲမေတ္တာမပါဘူးဆိုရင်အောင်မြင်ဖို့မလွယ်ဘူး။ဟိုဒီရဟန်းတော်တွေပဲရဟန်းသာပြောင်းအာထောက်တာကောင်းတဲ့အလုတ်ပဲလုလို့မှတိတ္တလည်းပဲသီလလည်းပဲပြည့်စုံနေတာပဲ။ဒါပေမဲ့လို့မေတ္တာမပါတဲ့အခါကျတော့တို့အလုတ်ကမအောင်မြင်ဘူးပေါ့။နော်မေတ္တာမပါတော့အနှောက်အယှက်ကြီး ပေးခံရတယ်ပေါ့မေတ္တာပါမာလိုရာလိုတဲ့ခကြီးလိုတဲ့အချိုးလေးရနိုင်နေတယ်ပေါ့အဲဒီသဒ္ဒလျာအဲဒါကြောင့်မလို့အဲ့လက်တွေခြောက်လနာဘူးအကြောင်းပြပြီးတော့မှဒီမေတ္တာတုတ်ကိုဟောဖြစ်တာပေါ့နော်ဒီအဲ့ဒီမေတ္တာတုတ်ကလည်းပဲအဲ့ဒီမေတ္တာတုတ်ကိုအခြေခံပြီးတော့ပဲသူတို့တမထပါဝနာအစင်ထီရောက်အဲ့ရနေပြီးတော့တဆင်ဝိပဿနာအထုပ်ပြီးတော့ဒီရဟန္တာဖြစ်ကြတာပေါ့အဲ့တော့မြတ်စွာဘုရားဒီမှာမေတ္တာတုတ်ကိုဟောရဲဆိုတာအဓိကကတော့ ဒီအယံအတားဆိုတာဟိုအယံအတားဖြစ်ဖို့ထာနော်ဒီမိတ္တသူကိုအခြေခံပြီးတော့အဲ့ဒီယဟန်တော်ကြီးအဲတမထနော်ဝိပဿနာအစဉ်တစ်တည်းလမ်းပြီးတော့ယဟန်နာအစဉ်တစ်ဖြစ်အောင်လုပ်သူအဲ့ဒီယူရတဲ့နေဒီမိတ္တသူကိုဟောတာအေးယံဒီနှတ်၄ချောင်းလမ်းဒါလေးတစ်ခုဟိုကာွယ်ဖို့အတွက်ဒါဟောတာမဟုတ်ဘူးပေါ့နော်ဟောတာမဟုတ်ဘူးဒါလေးလည်းဟိုပြဋိဌာန်းကြီးရမှာပေါ့နော်အဲ့တော့ ဒါဆ <archive> <s> ိုရင်ဒီမှာဒ no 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 ီမေတ္တာတုံးရဲ့အတာခေါ်တဲ့အကြောင်းတရားလေးပေါ့။ဒါမေတ္တာဆိုတာကတော့သူကပြောမလို့ဆိုရင်မနောကံ၊ကံအနေနဲ့ကြည့်မယ်ဆိုရင်တော့သူကမနောကံပေါ့နော်။မနောကံ။ဒါမှမဟုတ်လည်းပဲဒီအဲ့ဒီမနောကံဆိုတဲ့စိတ်ကြောင့်နော်ဒီမနောကံစိတ်ထဲဝင်ပြီးတော့မှဒီမေတ္တာဆိုတာကာယကံမေတ္တာ၊ဝစီကံမေတ္တာ၊မနောကံမေတ္တာသူရဲ့အဓိကကတော့မနောကံဆိုပြီးမှလို့လည်းပဲအဲ့ဒီမနောကံကြောင့်မနောကံဆိုတဲ့မေတ္တာစိတ်ကြောင့်ဖြစ်ပေါ်လာတဲ့ စိတ်ကြစားရုပ်ပေါ့ကိုအမူယာနော်နှုတ်အမူယာအဲ့ဒါဒီမှာလည်းပဲအဲ့ဒီမေတ္တာနော်ဒီမေတ္တာနဲ့ပြုမှုဆောင်ရမို့မေတ္တာနဲ့ပြောဆိုမှုတွေရှိနေရမှာပေါ့ပြောကြတော့လည်းပဲနော်ဟိုကပြောလို့ပဲလူချင်းတို့ပြောလို့ဟာမေတ္တာပို့ရင်သာအကျယ်ကြီးဖေးနဲ့မေတ္တာပို့ရင်သာအကျယ်ကြီးဖေးနဲ့လူကြတော့သကားမပြောဘူးဆိုတာလိုမျိုးပေါ့နော်အဲ့တော့ဘာသာကတော့ဟိုမေတ္တာတော့ပို့နေတာပဲ ဘာဆက်ကတော့ကြမ္မာဝတိချမ်းသာပါတိဆိုပြီးတော့မေတ္တာတွေပို့တာပေါ့။နော်ဒါပေမဲ့လို့လည်းပဲတကယ်တမ်းဒုက္ခရောက်တဲ့ပုဂ္ဂိုလ်တွေတွေ့တယ်။အာကြုံတယ်။ခုမှအကူအညီပေးနိုင်တဲ့အနေထားမျိုးလဲရှိတယ်။အဲဒါပေမဲ့လို့အဲအကူအညီမပေးဘူး။နော်ရှောင်ထွက်သွားတယ်ဆိုရင်လည်းပဲအဲဒီမေတ္တာကပါဇက်ပြားမှန်ရင်လမ်းစုံတဲ့မေတ္တာမျိုးပဲဖြစ်မှာပေါ့။နော်။ဒါရော့ဟိုဘဇက်ကဆိုနေတာဘဇက်ကဆိုနေတာပဲဒါဝစီကံမေတ္တာမဖြစ်ဘူးလားဆိုတော့ ကွာပါဇက်ကစုံနေယုံနဲ့ဝစီကံမြတ်တာတော့မဖြစ်ဘူး။ကွာသူတို့ဝစီကံမြတ်တာဆိုတာကမြတ်တာဆိုတာကသူများအကျိုးစီးပွားကိုဒုလာတဲ့သဘောတရားလေ။ကွာသူတို့တစ်ပါးစိတ်ချမ်းသာစေမဲ့ဇာ गा မျိုး။အခုဇာ गा ကြတဲ့အတော့သူတို့စိတ်ချမ်းသာဝတယ်သူတို့ဘာကောင်းစားစေလိုတဲ့စိတ်စေရနာကောင်းတဲ့ကွာအကြဉာညာနေပေးတယ်။သူများသိသိသိလိုက်တဲ့တထင်းနေအခြားအလက်တွေကိုပြောပြတယ်။အဲမကြေမသိမြက်တဲ့သူနှစ်ဦးကမှသိမြက်လာအောင်ပြန်ပြေပေးတယ်။ え、釈帝卿、သူမ no ျားအကျိုးရှိမဲ့အခါမျိုးကိုပြောဆိုမှာဒါဗောစီကံမြတ်တာဖြစ်တာဗော။နော်ပါဇက်ကကြံ့မပါသိချမ်းသာပါသိဆိုပြီးတော့ပြောရုံနဲ့တော့အရာမေတ္တာစစ်စစ်လုံးဝမဖြစ်နိုင်အောင်။နော်။ေမေတ္တာဘုရားဘာအကျိုးရှိမှာတော့ね။ဟာမေတ္တာအကျိုးရှိတာဟောလို့အခုဒီပရဟိတအတဲ့နေလူမှုကုညီမှုကုညီရဲ့အတဲ့နေပါလေဆိုတာမေတ္တာမရှိဘဲနဲ့ဒီအတဲ့နေဘယ်လိုလုပ်ပေါောက်လာမှာတော့။ဒါရေမေတ္တာကိုအခြေခံပြီးတော့မှပေါောက်လာတာဗော။နော်釈帝卿ဒါတွေဗော။ အဲ့တော့ထားလိုက်ပါတော့ဒီထပ်ပို့ပြီးတော့ဟိုလိုရင်းမရောက်ွေးနေမှာ။အဲဆိုရင်ဒီတစ်ခါကနှက္ခာရာတိဒါကဟိုမေတ္တာတုတ်ရေဘုရားဟောခါရံမဟုတ်သေးဘူးပေါ့နော်။မေတ္တာတုတ်ဘောရွတ်ဆိုခြင်းတာအောင်ရှိစရာတွေကြီး။ဟုတ်ကဲ့မေတ္တာတုတ်ရဲ့စာကြောင်းကိုကြိပ်ပြီးတော့ဒါမှုံးရတဲ့ပရိပေမှုံးခါရာဗော။ပေမှုံးခါရာနှက္ခာရာ။အဲအဲ့ဒါဆိုရင်ဒါမေတ္တာတုတ်ရဲ့သူကအလုံးမမေတ္တာအကျိုးစတတ္တမျိုးရှိတယ် အဲ့ဒါလည်းတော့ဒီမှာစောင့်ဖို့တော့ရှိရှေ့ပဲလို့လည်းပဲတော့ကျွန်မရာပိသားဖြစ်တဲ့အတော်ကြောင့်မဟုတ်လို့အဲသူကဒီမှာမရှိသေးတော့နော်ဒါမိတ္တရာကျစက်တမျိုးရလည်းပဲဒါနေရာတိုင်းမှာတွေးနေကြဆိုတော့ဒါဟိုဟိုလုံးကြီးသိပြီးတော့မပြောတော့ပါထားလိုက်တော့မယ်အဲ့တော့ဒါဆိုရင်သူ့ရဲ့ဒီမိတ္တပွားရခြင်းရဲ့အကျိုးတရားကိုသိပြီးဆိုရင်နောက်ဆက်ပြီးတော့သွားအောင်နောက်အောက်ကခါးလေးနံပါတ်3ကရဏီယမထကုတလေန ယန္တာတန်တံဗရံအဘိတမိစ္ဆာတမိစ္ဆာနော်တကောဥစုစသူဟုစုစမှန်ကြဲ့တော့ဒီမှာတော့ဥစုစလို့ဖိရမှာပေါ့နော်ဒါပေမဲ့ဟိုစမ်းပေါ့စမ်းလက္ခဏာကိုကြည့်ပြီးတော့ဥစုစဆိုဖြစ်တယ်ဟောကောဥစုစရွှတ်လည်းပဲမမှားဘူးပေါ့အဖះရားဟောကားတွေမှာစမ်းကိုလိုက်ပြီးတော့အဋ္ဌကထာကြည့်စရာတော့မလိုဘူးပေါ့ အဲ့ဒီမှာတော့အရှိတိုင်းပဲဆိုလိုက်မယ်။သာကောဥစုသသူဟုစုသဒူဝဆောသတ္တမုဓု။အင်းကြာဒါလေးကြာတော့သူကသူကဟိုဘောအတိမာနီပုတ်ရယ်။အဲ့ဒါသူကဟိုဘာနဲ့ပါတွဲလာလဲဆိုတော့အတိအတိမာနီပုတ်ရယ်။ရှာနာဘောနောက်အံပြုတ်လာတာဆိုတော့အံပေါ့။အံနဲ့တွဲလာ။အတိမာနီနဲ့အံနဲ့တွဲတဲ့အခါကျတော့ ဒီမှာဒီအန်လေးဒီနငယ်လေးမှာအသက်ကလေးပါတယ်ဆိုတာကအဲ့ဒီနငယ်မှာမိရတရမရှိဘူးလို့ပြောတာဒါကြောင့်မို့လို့သူကတရမှာကအဲ့ဒါဆိုနောက်မှာဘာသူငယ်အတရရှိတယ်ဒါဆိုအဲ့ဒီအန်မှာရှိတဲ့နငယ်လေးကနောက်မှာအတရကိုတွားပြီးတော့ကလายရဲ့အဲ့အဲ့ဒါဆိုအသက်ကလေးပျောက်ပြီးတော့နဖြစ်သွားဟုတ်အဲ့တော့အဲ့ဒါကိုဖတ်တဲ့အခါမှာအနတိမာနီအနတိမာနီလို့မဖတ်ဘူး ဒါကအတ္တိမာနီပုံနဲ့အံနဲ့တွဲထားတာနော်အံပုံနဲ့တွဲထားတာပေါ့အဲ့မှာအံမှာရှိတဲ့နှလေးကအတ္တိမာနီမှာရှိတဲ့အောက်လက္ခဏာပြတဲ့လို့ကြောင့်အနတ္တိမာနီဖြစ်မှာအနတ္တိမာနီဆိုရင်အနနဲ့တ္တိမာနီပုံတွဲထားဆိုတဲ့ပုံစံမျိုးဖြစ်သွားလိမ့်မယ်နော်ဟိုရှေ့မှာတော့အ widetilde{ က}တဲ့လိုပဲစတုဟပာယေဟိသနော်စတုဟပာယေဟိသဆိုတဲ့ပုံနဲ့အတူတူပဲအဲဒါကြောင့်မလို့အနတ္တိမာနီလို့ခေါ်မှာ ဧကရဏိယမထခုတလီနာယန္တာတန်တံပရံအပိတမိသတကောဥစုစသူစုစဒုဝဇောစတမှုထုအနတိမာနီအဲတော့မေတ္တာတစ်ခေါက်ခွဲကြည့်စမ်းပါတမဗျာကရဏိယမထခုတလီနာယန္တာတန်တံပရံအပိတမိသတကောဥစုစသူစုစ သူ वा स स त मुदु अनट्टी मानी अनट्टी मानी တခါတခါတည်းပေါင်းပြီးတော့ဆိုဟိုမှာ सदु ह ပါယိစ္ဆလို့ပေါင်းဆိုတယ်လို့ဒီမှာလဲ अनट्टी मानी ဆိုတော့တခါတည်းပေါင်းဆိုလို့အဲငါလုံးဘယ်လုံးကြားမှာမပြတ်နေပါဘို့ဒီမှာဘယ်တော့ဒါလေးကတော့ gain ဒါလေးကိုနည်းနည်းလေးဟိုအနယ်လေးနည်းနည်းလေးကြောင်းကြောက်ကရဏီယမထာကုဒရေနာအရာလေးကို ဒါကယန္တတန်တံဗရန်အပိတမင်းဆောက်အရင်တို့။တို့ကတန်ယံဟိုဒီယန္တောက်ကိုပုတ်ခေလိုက်လေ။ပုတ်ခေလိုက်မှဆိုရင်တို့ကယန္တံဖြစ်သွားလိုက်တယ်။တို့ကဟိုနှိမ့်စိတ်ခြေရတာပေါ့နော်ဒီခုနဆမ်းပေးယန္တံဖြစ်သွားလိုက်တယ်။အဲ့တော့အဲ့ဒါလေးကိုအနေပြမယ်ဒီယန္တလေးမရှိတော့ဘူးပုတ်ခေလိုက်ပြီယန္တံပေါ့။အဲ့ဒါလေးကိုပြန်ပြမယ်။တန်တံငိမ့်တတ်တော့ယံအခြင်းနိဗ္ဗာန်ဒီ အဋ္ဌိရှိအိတဏ္ဍဉ္ဇ္ဇတ်တော်ယံဗရယံဗရနဲ့တွေပေါ့ယံဗရံအခြင်းနိဗ္ဗာန်တိအဋ္ဌိရှိအိတံဗရံထိုနိဗ္ဗာန်ကိုအယံဟောတံဟောကိုဗရနဲ့တွေတဏ္ဍဉ္ဇ္ဇတ်တော်ယံချင်းနိဗ္ဗာန်ယံဗရံအခြင်းနိဗ္ဗာန်တိအဋ္ဌိရှိအိတံဗရံထိုနိဗ္ဗာန်ကိုအဘိသမေဆာနော်အဘိသမေဆာဆိုတာကသူကဟိုအာယုံပြုတ်ပြီးတော့ပေါ့ဒါမှမဟုတ်ညံဖျင်းတတ်ဝင်၍ နေ no? ာ်အဘ so ိဓမ္မ anyway, ိသညာဖြင့်တဝွင့ Martine, ်၍န so ေလ so ိုသ uh, like, ောထဲမှ oh, ာပါထာတ so ္တမထေရေ AD ာအဘိဓမ္မိသထိုနိဗ္ဗာန်ကိုညာဖြင့်တဝွင့်၍နေလိုသောရှီမဒီမလီယာပုတ်ဖြက်ပုတ်ဖြက်လိုက်တဲ့အခါမှာတိတ်တိတ်တင်းဖြစ်ပြီးတော့ဒီချက်ပရက်ထ æk ရောက်လာတယ်ဒီမှာအကြင်မယ်အဘိဓမ္မိသညာဖြင့်တဝွင့်၍နေလိုသောအထာကုဒလီနာနော်အထာကုဒလီနာအချိုးစည်းဝါ၌လိန်မာသော သူသည်เนาะအထာကုတလေးနာအကျိုးစီးပွား၌လိမ်မာသောသူသည်ကရဏီယံအခုပေါ်ပြမဲ့အကျဉ့်တို့ကိုရှင်းတဲ့ရှင်းထိုက်ပါပဲ။ဟောဒီအပေါ်အခုဒီအကြောင်းလေးကဗါဘာပြောတာလဲဆိုရင်သူကငြိမ့်တတ်တဲ့เนาะအင်မတန်မှငြိမ့်တတ်တဲ့မွန်မြတ်တဲ့နိဗ္ဗာန်ဆိုတာရှိတဲ့အဲ့ဒီနိဗ္ဗာန်ကိုတဲ့ညာဖြင်းတတ်ဝင်ပြီးတော့เนาะနေလိုတဲ့ အတ္ထာကိုယ်တလအမျိုးကောင်းသားเนาะအချိုးစည်းဘက်ကိုလိန်မာတဲ့ပုံကိုယ်သေးတဲ့ကရဏီယံပြုတင်ပြုတိုင်းကြတဲ့အခုပြောမဲ့အချက်လေးကိုပြုတင်ပြုတိုင်းကြတယ်ပေါ့เนาะဒါရားရဲရတော့သူကမေတ္တာဟိုဘယ်လိုပြောမလဲဒီမေတ္တာမပွားခင်မှာเนาะသူကဒီလိုက်နာရမေတ္တာပုံပါပါကပฏิပရာလို့လဲဆိုတာပေါ့ဒီမေတ္တာမပွားခင်မှာမေတ္တာပွားမဲ့ပုံကိုယ်ရဲ့ပြေဆောင်ရမဲ့အချက်တွေကိုသူကเนาะဒီ လာလိုက်နာကျင့်သုံးဖို့အတော့နော်ဟိုမေတ္တာပွားမဲ့ပုဂ္ဂိုလ်ဟာဒီချက်တွေကိုပြည့်စုံအောင်အားကြအောင်လို့မေမေတ္တာပွားရောမဲ့ဆိုရင်ဒီချက်တွေကိုပြည့်စုံအောင်လိုက်နာပါကျင့်သုံးပါဆိုပြီးတော့သူကတိုက်တွန်းတာနော်လိုက်နာကျင့်သုံးဖို့အတော့တိုက်တွန်းတဲ့အခါဒါလေးပေါ့မေတ္တာပွားမဲ့ပုဂ္ဂိုလ်ဖြစ်တဲ့အတော့မေအခုပြောမဲ့ချက်တွေကိုလိုက်နာကျင့်သုံးပါနော်ဒါကပါဠိလိုဆိုရင်တော့မေတ္တာပုဗ္ဗဘာကပရိဝရ15ချက်15ချက်ကိုပွားများကျင့်ကြံဖို့အတော့နော်သူကတိုက်တွန်းတာပေါ့ ແລະອັນເອົາດາໂຊຍເອອ່າຫຍချက်ດີຫັ້ນໄປເດືອອອກມາဆက်ຫຼັງເນາະນຳບັດດີເອມິດຕະປ oa ແມະປົກໂຄດຕັກກໍສາສ້ານໄນດູລີເນາະໂຕອະລິກໍເລີຍຍັງອະເອລູລີເວຖ້າໄດ້ຕັກກໍສາສ້ານໄນດູລີອັດຕະພິຍາອີ່ເນາະນຳບັດດີချက်ອັນອະກະອຸສຸສາອະນະໄປແລ້ວຄ່າມາເນາະໂຕອຸສຸລູເວໄປຍາມອຸສຸລູມາໄປອຸສຸສາພ້າມມັດດູລີ အတ္တဖြစ်ရာဤသူဟုစုစားသူဟုစုစားအလွန်ဖြောက်မဲ့သူလေးအတ္တဖြစ်ရာဤသူဝဆောစားစိုးဆုံးမှလွယ်တည်လေးအတ္တဖြစ်ရာဤမုဒုစနုည္ညသူတည်လေးအတ္တဖြစ်ရာဤအနတ္တိမာနီသူကအတိမာနာဆိုတာကသူကမာနထောင်သွားတာရှင်းရနေနားလေးပါလိုက်တဲ့အခါကျတော့အနတ္တိမာနီစမာမာနထောင်လွှားခြင်းမရှိသည်လေး အဒါဖြစ်ရဤအဲအခုဒီမှာဒီဆိုရင်တို့ကဘယ်နှချက်ပါလဲဆိုရင်နှချက်၄ချက်၆ချက်နော်ဒါမြင့်တာပေါ်မဲ့ပို့ပို့မှာလိုက်နာကျင့်သုံးရမယ့်အချက်၄ချက်၄ချက်တွေကိုမြင်လိုက်နာကျင့်သုံးပါဆိုပြီးတော့ဒီအပေါ်ကပါဠိလေးတိုက်တွန်းလိုက်တာအဲတော့အဲ့ဒီအချက်၄ချက်တွေကဘာတွေလဲနော်ကရဏီယာအဲ့ဒီပြုစဉ်ပြုတတ်တယ်ဆိုတော့အချက်၄ချက်တွေကဘာတွေလဲဆိုတော့တို့ကအောက်မှာတစ်ချက်ချင်းပြတာနံပါတ်1သကောစာရ ဘောစာစွမ်းနိုင်တယ်လေးတဲ့နော်စွမ်းနိုင်တယ်လေးဆိုတာကသူကအဒီဘုံမှာအပိသမေဆာညာဖြင်းတတ်ဝင်ရွေးဆိုတာကတော့ခုနကပြောလို့ပေါ့ဒီဟိုလောကီညာ ਨੇ နိဗ္ဗာန်ကိုလောကီညာ ਨੇ မှန်းဆပြီးတော့သိယုံကိုပြောတာမဟုတ်ဘိကဟိုမညာဖြင်းထိုးထွင်းပြီးတော့သိနိုင်လောက်တဲ့အထိအနည်းအခင်းအဟိယအစင်အဖြစ်ချင်တဲ့ပုံကော အဋ္ဌကုဒ္ဒလီနာဆိုတာအဋ္ဌဆိုတာကအကျိုးစီးပွားကုဒ္ဒလဆိုတာကလိမ္မာကြွန့်နေတာအကျိုးစီးပွားဆိုတာဘုရားတန်ဆာတော်မှာအကျိုးစီးပွားအစစ်အမှန်ကိုယ့်ရဲ့အကျိုးစီးပွားအစစ်အမှန်ဆိုတာကမรรคဘုံနိဗ္ဗာန်ပဲနော်ဒါကြောင့်မလို့ဒီအဋ္ဌဆိုတာကသူကမรรคဘုံနိဗ္ဗာန်ကိုပြောတာအဋ္ဌကုဒ္ဒလီနာမှာအဲ့ဒီမรรคဘုံနိဗ္ဗာန်ဆိုတဲ့အဋ္ဌမှာဟိုအဲ့ဒီမรรคဘုံနိဗ္ဗာန်ရခြင်းအကြောင်းတရားပฏิပတ်အဲ့ဒီပฏิပတ်တွေကိုသိရှိတာနားလဲတာနားလဲတဲ့အချိန် တိုင်းနာကျင်သုံးနာကိုကုတလာလို့ခေါ်တယ်။ကြွချင်းလိမ်မာတာပေါ့။အထာဒီမတ်ဖို့နိဗ္ဗာန်အဲ့ဒီမတ်ဖို့နိဗ္ဗာန်ရချင်းရဲ့အကြောင်းဖြစ်တဲ့ပฏิပတ်အချင်းဒီအဲ့တာတွေကိုနားလဲတဲ့နားလဲတဲ့အတိုင်းကျင်သုံးတယ်။အဲစိုးစားတဲ့ကျင်သုံးနေတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်သည်အထာကုတလိနာပဲ။အဲ့ဒါမို့လို့အဘိသမိစာအထာကုတလိနာဆိုတာနိဗ္ဗာန်ထိတိုင်အောင်အာရိယာဖြစ်ပြီးတော့မဉဏ်ဖုံဉဏ်နဲ့နိဗ္ဗာန်ထိတိုင်အောင်နဲ့เนาะမျက်မှောက်ပြုတ်လိုတဲ့ နော်ပုဂ္ဂိုလ်သည်ကရဏီယံအခုပြု့မဲ့ဒီ15ချက်ကိုလိုက်နာကျင့်သုံးပါလို့ပြောတာဗော။နော်လိုက်လိုက်နာကျင့်သုံးအောင်မေတ္တာပုဗ္ဗဘကပြိပ္ပတာ15ချက်ကိုတိုက်နာကျင့်သုံးဖို့အတွက်တိုက်တွန်းလိုက်။တိုင်အောင်ပြီလိုက်နာကျင့်သုံးမယ်ဒါဆိုနံပါတ်1ကဘာလဲ။ဟောနံပါတ်1ကတကောတဲ့။အဲမေတ္တာပုံမဲ့ပုဂ္ဂိုလ်သည်တကောတဲ့စွန့်နိုင်သူဖြစ်ရမယ်တဲ့။ဟိုစွန့်နိုင်သူဆိုတာတော့ကြွဒီမှာပြထားတာတော့နော်ဆရာတို့ရှင်းရတာ ว่าဒီမှာน่ะตัวတော့ဟို၅ချက်ရှိတယ်ဗောဗราဗราณีယင်ကတရား၅ပါးဗောအဲဗာလဲဆိုတော့နံပါတ်1ตัวဟိုမြေတ္တလောကမှာဟိုပဲအချိုးစီးဘာဟုတ်ပဲလှုပ်လို့ကိုလှုပ်မဲ့အလုတ်ကိုရှင်ကြည်ချက်မရှိဘူးဆိုရင်လည်းပဲအဲ့ဒီအလုတ်တွေဘယ်တော့မှမအောင်မြင်ဘူးเนาะအဲကြောင့်နံပါတ်1ရှင်ကြည်ချက်ရှိရမယ်เนาะနံပါတ်2ကမចាំမဘူးဆိုရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ကပဲလှုပ်ပဲလှုပ်လို့အစင်မပြေဘူးဒါကြောင့်မို့လို့ ကျမ်းမာအကျမ်းမာမယ်နောက်တစ်ခါဟိုပြင်းရည်နေမယ်ဆိုရင်လည်းပဲဘာပဲလုပ်လို့အစဉ်ပြေနေမှာမဟုတ်ဘူးပေါ့နော်အဲကြမို့လို့ဟိုနံပါတ်3အနေနဲ့ဆိုရင်တော့မရှိရမလဲဆိုရင်အဲဝိရိယလည်းရှိရမယ်ပေါ့နောက်တစ်ခါအဲဝိရိယရှိမယ်နောက်တစ်ခါ तू อ่ะဟိုဘယ်လိုပြောမလို့ဖြောင်းမှတ်မှုเนาะမရှိဘူးဆိုရင်လည်းပဲဒါပေမဲ့ तू อ่ะတော့ဒီမှာတော့ဟိုဖြောင်းမှတ်တဲ့အချက်ကိုတော့ तू อ่ะအောက်မှဒီဥစု ဥစုလိုတုဟုစုလိုနဲ့ယူမှာဆိုတော့ဖြောက်မဲ့တဲ့အချက်လေးကိုခြနာခဲ့။အော်နံပါတ်၄အနေနဲ့ကြာတာဗာလဲအတိညာမပောက်ဘူး။ညာနဲ့လောက်ရမဲ့အလုပ်ကိုညာမရှိဘူးညာမရှင်ဘူးဆိုရင်လည်းပဲအဲအဲ့ဒီအလုပ်ကအောင်မြင်မှုမရှိနိုင်ဘူး။ဒါကြောင့်မလို့ညာရှိရမယ်။နော်ဒါကြောင့်မလို့တက်ကစွာနိုင်တဲ့ပုံကိုအခုမေတ္တာပွားဖို့တနည်းအားဖြင့်မဉဏ်ပူညာအထိမေတ္တာကိုအခြေခံပြီးတော့တက်လှမ်းခြင်းတဲ့ပုံပေါ်အတွက်အတွက်ကအဲ့ဒီပုံပေါ်ဒီတက်ကဖြစ်ရမယ်ဆိုတာကအဲကိုလုံးမဲ့အလုပ်ပေါ်မှာ ချုပ်ကြည့်ရရှိရမယ်ကြမ်းမာရကောက်ရမယ်စူးစားမှုဝိရိယရှိရမယ်ဉာဏ်ရှိရမယ်ဟောအဲ့ဒီအချက်၄နေပြေစုံတဲ့ပုံကိုတက်ကစွမ်းနိုင်တဲ့ပုံကိုပဲလို့ပြောတာပေါ့နော်တက်ကစွမ်းနိုင်တယ်ဆိုတာအဲ့တော့ဒီမှာဆိုရင်တော့ဒီ body mind ကိုစက်ထုပ်လေးထုပြထားတည်တယ်ပေါ့ body mind နော် body mind စက်ထုပ်ကတော့မပြောတော့ပါဘူးဒါရှေးမှာဆိုလို့ဟောကိုယ့်ကိုယ်တာဖတ်ကြည့်ပေါ့အဲတမ်းဘလို့တက်ကစွမ်းနိုင်တယ်ဆိုတာကကိုဒီအချက်၄ချက် နော်ဒီအချက်၄ချက်ဒီအချက်၄ချက်မှာသူက၄ချက်လုံး ਨੇ ငောင်ပြည့်စုံမှဒီတတ်ကမဟုတ်တာလားဆိုတော့မဟုတ်ဘူးတชัดชัดနဲ့မပြည့်စုံဘူးဆိုရင်လေတတ်ကမဖြစ်တော့ဘူး။ဥပမာညောင်ကြီးကျဲမရှိဘူးကြံတဲ့ hari ရှိမဲညောင်ကြီးကျဲမရှိဘူးဆိုရင်တော့မှသူကတတ်ကမဟုတ်တော့ဘူး။အဲဒါကြောင့်လို့အဲ့ဒီ၄ခုလုံး ਨੇ ပြည့်စုံမှရမယ်။နော်ကိုအာထာကိုတလေနာအကျိုးစီးပွားကိုလိုကျင်တယ်နေပြန်မှတ်ဖို့တိမြမောက်ပြုကျင်တယ်ဆိုရင်နံပါတ်၁တတ်က ဆွမ်းနိုင်တဲ့ပုံပို့ခေးရမယ်เนาะဆွမ်းနိုင်တဲ့ပုံပို့ခေးရမယ်ကျမကြီးကောင်းတာတော့ယုံကြည်တာတော့ဗောဒါတွေဗောနောက်ဟိုတက်ကပြီးတော့နောက်တစ်ချက်နောက်တစ်ချက်ကကြတော့ဥစုစဥစုစဆိုတာကသူကဖြောင်းမှတ်တာတော့ဒီမှာတော့ဖြောင်းမှတ်တာကိုတစ်ချက်ဆိုတာတယ်ဗောเนาะရိုးသားမှုဗောဒီဥစုကလည်းပဲသူကဖြောင်းမှတ်တာပဲသူဟူစုဆိုပါဆိုသူကအလွန်ဗောသူဟူစုစဆိုရင်သူကအလွန်ဖြောင်းမှတ်တာ အဲဟိုဥစုဆိုရင်သူကရိုးရိုးဖြောင်းမဲ့တာတောတနည်းအပြင်ကြောမဲ့ဆိုရင်ရှေးဥစုကကြတော့ကိုနှုတ်ကိုယ်နဲ့နှုတ်နဲ့ဖြောင်းမဲ့တာနောက်ကတူဟူစုစာဆိုတော့စိတ်ဓာတ်ဖြောင်းမဲ့တာအဲစိတ်ဓာတ်ဖြောင်းမဲ့တာအဲတော့တက်ကစွမ်းနိုင်ုံနဲ့ပြေးပြီလားဆိုရင်နံပါတ်2အနေနဲ့ဥစုစာတဲ့ဖြောင်းမဲ့သူလည်းဖြစ်ရမယ်တဲ့နောက်ဖြောင်းမဲ့သူဆိုတာဘာလို့လဲဆိုတော့သူအခုဆိုရင်အဲလောကမှာဟိုရိုးသားတယ်ဆိုရင်အဲအခုခင်မှာလူရိုး အာဆိုပြီးတော့ဒီလိုသဘောထားတယ်ပေါ့နော်တော်တော်များများခုခင်မှာဒီဟိုဘယ်လိုပြောမလို့ဟိုဒီယာတူလူတရားကိုယာတူဂုံတိန်ငွေကြီးဥစ္စာတွေနဲ့ကြည့်ပြီးတော့အဲစုံထည့်တဲ့လူတော်တော်များတယ်ဟောယာတူဂုံတိန်စီစဉ်ဥစ္စာကြည့်တယ်အဲဒါစီဥစ္စာယာတူရှိတယ်ချမ်းသာတယ်ဆိုရင်ဒါအဲဒီလူဟောဖြစ်တာပဲဟောရူသေးရတတ်တာပဲဟော ဒီနေရာမှာပဲကြည်ကြည်ပေါ့။နော်။ຢາດູ້မရှိဘူးပစ္စည်းဥစ္စာငွေကြေးမချမ်းသာဘူးဆိုရင်တော်တော်များများတိတ်ပြီးတော့မလေးစားကြတော့။တံဖို့ထားမှုလွဲနေကြတာပေါ့။နော်။အဲဒီလိုယူသားတဲ့ပုံစံဆိုရင်တော့မအထင်သေးနဲ့လောက်ယူအားတဲ့ကောင်းခန္ဓာရခန္ဓာတော်နည်းသေးတယ်ကွာဆိုပြီးတော့နော်သူဝိုင်းပြီးတော့တောင်းမှဟောပြည့်စင်ကြရဲပေါ့။နော်။အဲဒါကြောင့်မလို့ဒီနေရာမှာဒီဥစုစအဲဖြောင်းမရမယ်ဆိုတာကခုနကဘယ်လိုမာယာတာထီရတွေဘာတွေရှင်းတာပေါ့။နော်။ มายาตัทเทยะမဟိုมายาตัทเทยะဆိုတာဘာပြောမလို့နော်ကို့မှာမရှိတဲ့ဂုံကိုအရှိလှူတာပေါ့။နော်မရှိတာကိုအရှိလှူမှတမစရိယမအောင်တာကိုလည်းပဲအဲသူကအောင်းနေဆိုပြီးတော့ဟန်ဆောင်ပြီးတော့အဲလိန်ညာနော်ဒီလိုပုံစံမျိုးတွေပဲမရှိတာကိုအရှိလှူပြီးတော့မွာချပေးပြောဆိုတာကို့အထင်ကြီးအောင်နော်အဲအဲလိုမျိုးပေါ့ဟိုပုစံမချမ်းသာတာကိုလည်းပဲချမ်းသာတဲ့ပုံစံမျိုးတွေနဲ့ခြိုက်လှမ်းတာမျိုးတွေပေါ့နော်အဲအဲ့လိုမျိုးပုံစံတွေဒါကို မရှိတာကိုအရှိလို့ရင်သူကတာထေယနော်မာယာဆိုတာကို့မှာရှိတာကိုမရှိရှိတာကိုမရှိလို့တာမာယာကို့မှာရှိတဲ့အပြစ်ကိုဖုံးလာတာကိုလုံထားတဲ့အပြစ်ကိုလူမသိစေချင်တဲ့အတွက်ကြောင့်မလို့ဖုံးကွယ်တယ်ဟန်ဆောင်တယ်ကို့ကိုအယိုးသားတဲ့ပုံစံထားတယ်အဲအဲ့ဒါဆိုရင်ဒါမာယာပေါ့နော်ကိုမရှိတာကိုအရှိလို့လုပ်တယ်တာထေရှေ့တာကိုမရှိလို့တာမာယာမရှိတာကိုအရှိလို့ထတာကတာထေယပေါ့ အဲ့ဒါအဲ့လိုပုံစံမျိုးနဲ့အဲ့လိုပုံစံမျိုးကြတော့ဟိုတရားအထုတ်တဲ့ပုဂ္ဂိုလ်ဆိုရင်ဟိုအဲ့လိုမရိုးသားဘူးဆိုမှတော့အမှန်အမှန်တိုင်းသူပြောတော့မှတမာတိရတယ်ပဲတမာတိမရဘူးမရတာကိုလည်းရတယ်ပြောတဲ့အခါမှာတရားဆစ်တဲ့ပုဂ္ဂိုလ်တရားထောက်တဲ့ပုဂ္ဂိုလ်ကမလို့မှအစင်မပြေတော့ဘူး။အဲဒါကြောင့်မလို့ဥစုစာတဲ့။နော်။ပါဇက်ကလည်းယူသားမယ်။နှုတ်ကကိုကကိုနဲ့နှုတ်အားရိုးသားမှုရှိရမယ်။နော်။ဒါကြောင့်လာဥစုစာ။အဲ့တော့ကသူဥစုစာနော်။ သူဟုဆိုစားဆိုတာကသူကကိုယ်နဲ့နှုတ်တယ်မကတော့စိတ်ပေါ့ဒီမှာယောသားမှုကိုသူကနှစ်ထပ်ဖျားထပ်ပြီးတော့ဟောထားတယ်ဥစုရောသူဟုစုရောအဲဒါဆိုရင်ယောသားဖြောင်းမှန်းမှုဆိုတာကဘယ်လောက်ထိအရေးပါလဲဆိုတာဒါကိုကြည့်ရင်သိသာနိုင်တယ်ပေါ့เนาะဟိုစိတ်ထားမဖြောင်းတဲ့ပုဂ္ဂိုလ်မျိုးယောသားတဲ့ပုဂ္ဂိုလ်ဆိုတာဘယ်လိုနည်းနဲ့မှလောကမှာလည်းပဲအစင်မပြေနိုင်တယ်လို့တရားအပ်လို့တဲ့အခါမှာလည်းဘယ်လိုနည်းနဲ့မှတရားရဖို့မဖြစ်နိုင်ဘူးပေါ့ မသိတာကိုသိဟန်ဆောင်တယ်မရသေးတဲ့ဟိုယဟန်ဆောင်တယ်နော်အဲကြောင့်လို့ဒီဘယ်လိုပြေ म म ာမလဲတရားနဲ့ပတ်သက်လာရင်ယောသာဖြောင်းမမှုဆိုတာကြံတဲ့အရာတွေထပ်ပိုးပြီးတော့အရေးကြီးတယ်သူ့ကိုအခြေခံပြီးတော့သီလသမားတွေပညာတတ်အောင်ပေါ့အဲကြောင့်ဖရဲလည်းပဲဥစုစာသူဟုဆိုတာနှစ်ချက်ဖို့တာအဲဒါယောသာဖြောင်းမမှုဘလောက်အရေးကြီးလဲဆိုတာပြောတာပေါ့နော်ယောသာဖြောင်းမတာနဲ့ဒီအခုမေတ္တာလို့ဆိုတော့မေတ္တာနဲ့က အာဆက်ဆက်နေတယ်။ကောက်ကြတဲ့ပုဂ္ဂိုလ်တွေ၊လှဲစားတဲ့ပုဂ္ဂိုလ်၊လိန်လဲတဲ့ပုဂ္ဂိုလ်ဘယ်သူမှမေတ္တာမရှိဘူး။ဘယ်သူမှမေတ္တာမထာနိုင်ဘူး။သူများပေါ်လိန်ပြီးစူကြတဲ့ကောင်ကသူကမေတ္တာကင်းမဲ့လို့ပဲ။သူများပေါ်မျိုးသားကိုသူများပေါ်တဲ့စားတဲ့ဆိုရင်အဲ့ဒီပုဂ္ဂိုလ်စီအာမေတ္တာသူမှသူရဲ့တဏ္ဏမှာမေတ္တာတရားတွေကင်းမဲ့နေတဲ့အတွက်ကြောင့်မို့လို့ပေါ့နော်။အဲကြောင့်မို့လို့ဒီမြတ်စွာဘုရားကဒီမေတ္တာတရားနဲ့ပတ်သက်လာရင်တဏှာဖြင့်မဟုတ်ဘူးအတိတရားနဲ့ပတ်သက်လာရင်သူဟုစားတဲ့ကိုယ်ရောနှုတ်ရောစိတ်ပါ အကုန်လုံးကယူသားနေရမယ်ဖြောက်မှတ်နေရမယ်တဲ့။ဒါဒါကိုပြောတာပေါ့။သကောဥစုစာ၊တုဟုစုစာစိတ်တက်ပါဖြောက်မှတ်ပါကိုလို့စိတ်သုံးကားလုံးမှာယူသားပါ။အယူသားမှုမရှိရင်လူတိုင်းအားလည်းပဲသူ့အမြတ်တပြတ်လိုက်နေပြောပြောတာပေါ့။အဲဒါဆိုရင်နောက်တစ်ခါကျတော့နောက်တစ်ချက်သွားမယ်။ကိုးနိုင်အောင်တို့။နာမည်နောက်တစ်ချက်။သူ့ဝဆောတဲ့။သူ့ဝဆောဆိုတာကစိုးစုံးမလွယ်ရမယ်တဲ့။ အမဒါမင်္ဂလာသုံးပါလေတောဝဆသတာဆိုတော့ခန္တီစတောဝဆသတာเนาะမတော်ဝဆသတာတွေ့ကြရတယ်အတူတူပဲမင်္ဂလာဖြစ်ဖို့တော့လည်းပဲသူ့ဝဆလို့လို့ဒီတရားရဖို့တော့လည်းပဲသူ့ဝဆအရင်ကြီးကိုဒီမားတွေအကြံပေးမယ်ပြောမယ်ဆိုမယ်ဆုံးမမယ်ဆိုရင်နာခံလွယ်ရမှာပေါ့เนาะဘယ်နေရာမှာပဲဖြစ်ဖြစ်ပုံဆုံးမတဲ့အခါမှာအဲမကြားသလိုကြားသလိုလို့ပမာမခံလောက်တာတွေခေါင်းမာနေတာတွေဆရာလာလောက်တဲ့ဘွာဆိုပြီးတော့ပြန်ပြီးတော့မရှင်းငင်ပြောတာတယ် အဲမင်းကြိုက်တဲ့မင်းလိုငါတက်တဲ့ငါလုံးမယ်ဆိုပြီးတော့အဲအဲ့လိုပုံစံမျိုးတွေနဲ့တော့တွားပြီးတော့ဟိုဖြစ်မဲ့ဆိုရင်တော့အဲဘယ်လိုနီးနေမှာတရားမရနိုင်ဘို့အကျံပေးတာကိုချိုးကြတော့ကောင်းစေခြင်းနဲ့စိတ်နဲ့အဲမေတ္တာစိတ်နဲ့ပြောတာဘယ်ဆရာလို့တယ်ဆိုပြီးတော့အဲဒီလိုပုံစံမျိုးတွေလည်းရှိတယ်ပေါ့เนาะအတ္တမနာတွေဟိုကြီးနေပြီဆိုရင်ဘယ်လိုနီးနေမှာအဲ့ဒီပုံပ꼴ရဲ့စိတ်ကသူဝဆာမဖြစ်တော့ဘူးသူဝဆာမဖြစ်သူရသူ ਨੇ မေတ္တာတရား တူဝဆာဖြစ်မှမေတ္တာတရားနဲ့တဟ္သာဓာဖြစ်မှာ။တူဝဆာမဖြစ်တဲ့ပုံကိုယ်ကြီးမေတ္တာတရားနဲ့တဟ္သာဓာမဖြစ်နိုင်ဘူး။အားကြောင့်ဘုလိုလူကြီးမိဘဆရာသမားတွေကအဲလိုလာတဲ့စိတ်နဲ့အကျံပေးတာကိုနာခံတိုင်းတဲ့ပုံကိုယ်ဖြစ်ရမယ်တဲ့ဒါတူဝဆာပေါ့။နောက်တစ်ခါမုရုမုရုဆိုတာပြောရော်လဲဆိုရင်နူးညံ့မယ်တဲ့နော်နူးညံ့မယ်တဲ့။ဒါနူးညံ့နယ်ဆိုတာကသူကစိတ်နော်အထူးကစိတ်ထားနူးညံ့တာ နော်စိတ်ထားနူးညံ့တိမ်မွေတယ်ဒီပြောကိုအမူယာနှုတ်မူယာစိတ်စိတ်အကုန်လုံးပေါ့နော်ပြောဆိုတဲ့အခါမှာလည်းပဲဟိုတိမ်တိမ်မွေမွေလေးပြောဆိုတာတော့ခန္ဓာကိုယ်နေလဲပဲအဲတိမ်တိမ်မွေနော်ဒီလိုပုံစံမျိုးလေးတွေပေါ့ကိုယ်တိုင်ကမရင်ကျေးဘူးခုံတိုင်းကျဲနေတဲ့ပုံကိုနော်ကိုယ်မူယာမှာနူးညံ့မှုမရှိဘူးတိမ်မွေမှုမရှိဘူးဆိုရင်အဲ့ဒီပုံပေါ်ကပတ်ဝန်းကျင်နဲ့လည်းအဆင်မပြေဘူးနော်သူ့အပေါ်မှာလည်းပဲပတ်ဝန်းကျင်ကမေတ္တာတရား ဘလုံးမမတိဆောင်းနေသူကိုယ်တိုင်လည်းမေတ္တာမရှိတဲ့အတော့ကြောင့်မလို့အဲ့ဒီအမူရည်ဖြစ်နေတာပေါ့ဒါကြောင့်မလို့အဲမုဒုစာတဲ့ကိုနှုတ်ဆက်သုံးပတ်လုံအောင်နူးညံ့ပြည့်ဝနေရမယ်တဲ့။အဲမေတ္တာဖြစ်ဖို့အတွက်ပေါ့။အဲနောက်တစ်ချက်ကကြတော့အနှစ်တိမာနီအတိမာနားတဲ့အတိမာနားဆိုတာကကသူကမာမာနဖြောင်းသွားတာ။နော်။အဲသူကဒီမှာကြတော့ရှေ့ရဏလေးခဏတဲ့အခါကြတော့မာနမရှိဘူးပေါ့။မာမာနမရှိဘူး။မာနမကြီးရဘူးပေါ့။နော်။ ဥိဒမာမှာလည်းပဲမာနဆိုတာအကုဒိုလ်စေတသိက်ပဲစိတ်ရဲ့အညစ်ညစ်ပဲเนาะငါတော်တယ်ငါသိတယ်ငါတတ်တယ်ငါ့ကိုဆရာလာမလုံးနဲ့ကို့ရဲ့အယေချင်းပေါ်မူတည်ပြီးတော့เนาะကို့ရဲ့အယေချင်းပေါ်မူတည်ပြီးတော့မာနတတ်တာပေါ့ကို့မှာရှိတဲ့အယေချင်းကိုမူတည်ပြီးတော့မာနထောင်းသွားတာအသာွားဖြစ်ပစ္စည်းဥစ္စာကြွယ်ဝရတယ်လို့ယူလို့ရှိတယ်လို့ရုပ်ရည်ပေါ်မူတည်အဲ့လိုပုံကိုယ်တွေကမာနတတ်တတ်တယ်ပေါ့เนาะဒါပေမဲ့လည်းပဲပစ္စည်းဥစ္စာမရှိတဲ့လူအတွက်ဆိုတော့မာနတတ်တာပေါ့ပုရိသန်ပမာဏတော့ မာမာနာကင်းနေဆိုတာမရှိပါဘူး။နော်။ဟိုသူများတွေကလည်းငါသူများအပေါ်မှာမာနာမထားတတ်ပါဘူးဆိုတော့စကားတော်မှစကား ው တော်မှနော်ငါငါသူများတွေလိုမာနာမရှိပါဘူး။အဲ့စကား ው တော်မှတိုးတိုးထာထာစဉ်းစားကြည့်မှ යි ဆိုရင်အဲ့ထဲမှာမာနာတွေပါလေ။ငါသူများပေါ်မှာမာနာမထားတတ်ပါဘူးကွာ။အဲဒါအဲ့စကားတဲ့မှာတော့နော်တိုးချာစဉ်းစားကြည့်မှ යි ဆိုရင်ဆိုလိုတာပုရောဟိတ်တော်ကမာနာဆိုတာကင်းဘူးကွာ။မာနာဆိုတာလေများသောအားဖြင့် အောပသပ်သမာသမာတ်သသ်သာခရပသသသ်သ်တ်သတ်သတသ်စသသ်သကခ်ခ်သ်သ်ခသသသခ်မပသသ်မသသပသ်သရတတဖခတတ်အ်အပ်ပ်သဖ်လော်သုမောရသ်တောွာနောတ်မာနာထားလုပ်။ ဖ ያ ဖြစ်တာဗျဖရာလုံးသူမေရာရတဲ့။အမသူမဒီဒီဝင်္ဂရမြတ်စွာဘုရားနဲ့တွေ့တဲ့အချိန်မှာသူ့ရဲ့ပညာအကြီးချင်းနဲ့ဒီဝင်္ဂရမြတ်စွာဘုရားရဲ့တရားကိုနားပြီးသူ့ချက်ချင်းဟိုပါပဲတော့ရဟန်းသာဖြစ်ပြီးတော့ဘဝစအဲ့ဒီဒီဝင်္ဂရမြတ်စွာဘုရားရဲ့အချိန်မှာပဲသူ့ရဟန်းသာဖြစ်နိုင်တာပဲသူ့ပညာသူ့ရဲ့ဉာဏ်အကြီးချင်းနဲ့ဆိုရင်ဒါမှမဟုတ်လည်းပဲသူဖြစ်အောင်မလို့ငါလိုစွန့်အင်တက်တိရှိတဲ့လူတွေရောကငါတယောက်တည်းเนาะဒီအတ္တဘူရပြိမြေမြတ်မှုတည်းဆိုရင်ဘယ်လိုလုပ်တရားမာတယ်။ငါကိုတိုင်ဖရားဖြစ်ပြီးတော့တတ္တဝါတွေကိုငါကိုတိုင် အမှန်တရားကိုဟောပြီးတော့ငါကိုယ်တိုင်ကြွအောင်အဲလှုပ်ပြီးမယ်ဆိုတော့အဲ့ဒီမာန ਨੇ ပေါ့အဲ့ဒီမာနကြောင့်ဒီဘုရားဒီအသိဉာဏ်နဲ့ကပါတေပါရမီဖြည့်ပြီးတော့ဘုရားဖြစ်တာပေါ့เนาะအဲတန်းမို့လို့ဟိုဘုရားကရုဏာမဟာကရုဏာရှင်ဆိုပေမဲ့လို့လည်းပဲမာနလည်းပဲတွဲပြီးတော့မာတာပေါ့နော်ဒါဒီဉာဏ်မှာတော့တရားရှင်းတဲ့အခါမှာတော့ခုနပြောလို့အကုသို့မာနကိုတော့เนาะဒီလုံးဝထားလို့မရဘူးပေါ့ဆိုမျိုးအယောတမပြေးနိုင်တာတစ်ဘက်မခံနိုင်တာ ကအနာတ္တိမန်ကြီးပေါ့အနာတ္တိမန်ကြီးပေါ့နော်။ကြာရင်ဒီတော့ဒီလောက်နဲ့ပဲနားကြအောင်ပ ناہ ကြမှာစအောင်။